ဓမ္မဆိုတာကျွတ်တို့ကျွတ်တို့အတိတဲ့အရိယအတိတဲ့ပြီးလိုက်တဲ့အခါကျတော့ဓမ္မဆိုတာကလည်းတတ္တဝါပဲ။ဘာဖြစ်လို့သူတတ္တဝါလို့ပြောရသလဲလို့ဆိုလို့ရှိရင်တော့သူဓမ္မအကျင့်ဖြစ်တဲ့ယူပအယူပဓမ္မအကျင့်ကိုရတယ်။ဓမ္မအကျင့်ကိုကျင့်တဲ့တတ္တိတွေကသူကျင့်ပြီးနောက်ပိုင်းကျတော့သူစီမှာရှိကြံခဲ့တာ။တတ္တိရှိကြံခဲ့တာဖြစ်တဲ့အတွက်တတ္တိရှိတာကိုပါဠိလိုဆိုတတ္တိဝန္တလို့ပြောရတာပေါ့နော်အဲတတ္တိဝန္တဆိုတာတော့ဝတ္တဝါလို့ပြောလို့ရတာဆိုတဲ့အကြအဲတတ္တဝါလို့ပြောတာပါပဲတတ္တိဝါတတ္တဝါပါပဲအဲအဲ့ဒါပါပဲဗျာနော်အဲမြမဆိုတာလည်းတတ္တဝါပဲဘာလို့ဆိုသူမြမအကျင့်ကိုကျင့်တယ်ဘယ်လှုပ်လှုပ်လှုပ်အကျင့်ဆိုတာအထောက်အထားကြီးတယ်တခုကျင့်ကျင့်လဲအားထုတ်ရတာပဲဓမ္မကျင့်ကျင့်လဲအားထုတ်ရတာပဲအဘယ်လှုပ်ပဲလှုပ်လှုပ်ပါလေသဘာလှုပ်လဲအားထုတ်ရတာပဲပြန်သဘာလှုပ်လဲအားထုတ်ရတာပဲအဲအားထုတ်ရတာပဲလို့ဆိုတော့အဲ့ဒီအားထုတ်တဲ့အားထုတ်ချက်ကအားထုတ်ပြီးသွားရင်သူသူစီပါတတ္တိရှိချင်ခဲ့တယ်သူအားထုတ်တော့တတ္တိတွေပေါ့အစွမ်းကြီးတွေပေါ့ဗျာတတ္တိဆိုတဲ့စကားကလည်းစွမ်းကြီးလို့ပဲအဓိပ္ပာယ်ရပါတယ်ไอ้ซ้นยีดิอัธุบีนอกไปจ้ะတော့ဒီဒီသူစီပါကြံခဲ့တာအဲ့ဒါကိုไอ้ซ้นยีดิตัดတယ်လို့သူပြောရတာပေါ့ဒါซ้นနေပေါ့ဗျာเนาะအဲ့ဘသူမဆိုလို့လို့ဘာလှုပ်လှုပ်လှုပ်အစလှုပ်စပါမတတ်ဘူးအဲ့လှုပ်ရင်းလှုပ်ရင်းเนี่ย तू อาဝင်သွားပြီလို့ဆိုอาဝင်သွားပြီလို့ဆိုတာ तू စိတ်ပါလက်ပါစိတ်နဲ့ကိုယ်နဲ့တခြားแท้ဖြစ်သွားပြီဆိုရင် तू อาဝင်သွားပြီလို့ပြောတာပေါ့เนาะအဲ့ဒါဆိုရင်တော့သူအဲ့ဒီအလုပ်လုပ်တတ်သွားပြီလုပ်တတ်သွားပြီလို့ဆိုတာသူအတင်းနဲ့လုပ်ပြီးတော့ဘာကြတော့သူစီပါဝင်းကြံခဲ့တဲ့တတ္တိပဲပေါ့နော်အဲ့ဒါအဲ့ဒီလိုပြောလို့တတ္တိရှိတဲ့သူဖြစ်တဲ့အတွက်သူ့တတ္တဝါလို့ပြောရတာပါအဲ့ပြမအကျင့်ဟိုပြမအကျင့်ကယူပတဲ့အာယူပါတွေဟုတ်ဗျာယူပတဲ့အာယူပါတွေကိုကျင့်တဲ့သူဟာအဲ့ဒါယူပအာယူပါကျင့်တဲ့တတိယသူစီပါကျင့်ပြီးတဲ့နောက်ပိုင်းကျင့်တာကတော့တနာကြီးလဲကြာကြမယ်နာကြီးတစ်ဝက်လဲကြာကြမယ်မျက်စိတစ်မိလောက်ကလေးလဲပဲကြာချင်းကြမယ်အဲ့ဒီစီကိုသဘောပေါက်သွားတာပြေပေါ့နော်အဲ့ဒါကျင့်ပြီးသွားတဲ့ဆိုရင်သူစီပါတီးကြံခဲ့တာအဲ့ဒါတတ္တဝါပါပဲလို့သူပြောကြတယ်နော်အဲ့ဒါတတ္တဝါဆိုတာလူတိုင်းလူတိုင်းရဲ့တာမန်ကာဘအပိုင်းဆရာတွေကတတ္တဝါတွေကတော့ပြည့်လို့ပေါ့ကမ္ဘာပိုင်းဆရာတတဝါတွေဆိုတာသူများကိုပေးတတ်ကတ်တတ်ကူတတ်ညီတတ်တယ်ဆိုရင်လည်းပဲကမ္ဘာတတဝါတစ်မျိုးပဲပေါ့အဲ့ဒါတော့ဒါကိုးကွယ်ခံဒေဝလို့သူပြောရတာပေါ့နော်ဒေဝဆိုတာကိုးကွယ်ခံနေဘူးဗျာနော်အဲသူများကိုကူညီတယ်ပေးကမ်းတယ်စောင့်ရှောက်တယ်လို့ဆိုတာတွေလုပ်လို့ရှိရဲ့အဲကူညီပေးကမ်းစောင့်ရှောက်တဲ့တတ္တိတွေကသူစီပါဝင်ကြံခဲ့တာဆိုတော့လူတွေကနေပြီးတော့သူ့ရဲ့ပေးကမ်းတာကူညီတာဒီဟိုတာဘာလို့ဖြစ်ကြရလဲသူတွေကနေပြီးတော့သူ့ကိုပေါ်မှာမြင်နေတာပေါ့နော်ဒါတတ္တဝါပဲသူတို့ရဲ့အာကိုရာပဲလို့အဲ့လိုမြင်နေတာအဲ့ဒါကာမတတ္တဝါပေါ့နော်အဲ့လိုပဲခိုးတယ်ဆိုးတယ်တတ်တယ်ဖြတ်တယ်လိမ့်တယ်ကောက်တယ်ဆိုတဲ့ဟာမျိုးတွေကိုလုပ်မယ်ဆိုရင်လဲသူအကြိုက်ကိုသူဖြစ်ချင်လို့ပေါ့လို့လုပ်တာဖြစ်တဲ့အတွက်အဲ့လိုလုပ်ကနေလုပ်ရင်လဲလှုပ်ရင်းလှုပ်ရင်းနဲ့စိတ်ပါလက်ပါလုပ်လိုက်တော့ตัวไอ้ลูกโคดซูดาตัดตัดဖြတ်တာလိမ့်တာကောက်တတ်တဲ့သူဖြစ်နေသူသူစီမှာတီးကြံနေတာဟိုအဲ့ဒါဟိုလဲတတဝါလို့ပြောတာပါပဲသူကြတော့မကောင်းတဲ့ဟာတွေဖြစ်တဲ့အတွက်အပါယတတဝါအပေတတဝါလို့သူပြောတာပေါ့နော်ဟိုကကြတော့ဒေဝတတဝါအဲနတ်ဖြစ်တဲ့တတဝါပေါ့ပေရကတ်ကူရညီရတာဆိုတော့ဒေဝတတဝါနောက်တစ်ခါအဲ့လိုပေးတာကနာလည်းမလုပ်ဘူးသူပြကြည်ရခိုးတာဆိုတာလူတာရက်တာလည်းမလုပ်ဘူးလို့ဆိုတဲ့သူကြပြတော့အဲ့ဒါတွေမလုပ်ဖဲနေနေအောင်ဘာလုပ်ရလဲဆိုရုပ်ကိုပဲကြည့်နေရတယ်ခက်လေဝင်လေတွေပဲကြည့်နေသူမို့လမ်းလျှောက်တယ်ဆိုလဲလျှောက်တယ်ဆိုတာတော့ပဲကြည့်နေအဲ့ဒီလိုမျိုးလိုရုပ်တွေပဲကြည့်နေလို့စီရရုပ်တွေကြည့်နေတဲ့သူကြတော့ယူပတွေကိုရှုတယ်လို့သူပြောရတာပေါ့နော်အဲ့လိုစင်တော့လေအဲ့ဒီထွက်တာဝင်တာတွေပဲကြည့်နေရင်တခြားဘဲမှစိတ်ကဒီခိုးဆိုးဆိုးစိတ်ကူးချစ်တာလည်းလုံးလို့မရဘူးတတဖြတ်တာလည်းလုံးခွေရလုံးချင်တဲ့စိတ်ပေါ်လို့မရဘူးအဲအဲ့လိုမျိုးလိုလိန်တာကောက်တာလည်းမရဘူးပေးတာကန်တာကူတာကြီးတာလည်းလုံးလို့မရဘူး
哎，背着那干净那古着那泥着那古好都背着那，裤着那穿着那，哎，勒着那高着那穿都好古雅着那，都好古雅着那哎，古好都背着那哎，穿的这干嘛比西的古样好啦？哎，干嘛比西的背着那勒么西罗乌？都这样的比如有些那勒么西罗乌，勒出来看见了，干嘛比西巴么西罗？干嘛比西巴么西乌？勒出来有把握几呢？干嘛比西不西乌？有把出来了，出来了有把，回来了有把呗，烂了了有把呗，抓了了有把呗，切叉了了有把呗哩。哎，如果有在这个里边面的伢咯，哎，他的妈，毕竟伢来不包，有些伢来不包。哎，如没有路撇的多，都干嘛？路苗多，一一路都不要了，不咯？哎，干嘛？路苗的哎，有把我都理解那回事咯。都有把干的要那回事了，都不要啥子不咯？哎，如有把干的要那的出来咯。有把干的见他逼大逼逼大逼出来了，见他压大逼逼了，是不是？都是嘛。有把干要打地的摔墙的嘞，有把干楼栋啊阿头的双人打地的，都是嘛摔墙的啦。哦，多少有把打的话，了都不要了，不咯？哎，有把打的话，可怜下家咯。可那干嘛打的话，话高水那地话，不高水那巴呀，那不要了，不咯？可有把打的话，家咯偏麻了，不要了。都跑了偏麻了，不要了，都是哦。哎，有把打的话，偏得多啊，有把见我见得多啊。表面上喏，路大老家你那算对面面的都有条表了，不喏？对面面的都对过肩高的都，哎，条表了，不喏？别的呀么包的我啦，别的呀么包的啦，是了，别的呀是了，都我婆娘都还没修，婆娘都还没修嘞，看见了？哎，你有把我呗对肩肩呢？压了没压不住，都是天哪不？哎，啥来嘛对啦，你说了行喏？没有不露天明白都是压的路马当西给的别马不苦西也你才能读你才能读你的就是读地段的过程地段的感觉哦他地方来那别马别他哇拉路那里不苦西地段的过程哦别马说了那位路这个见的不苦西我见到了季节一见的吧哎，你你这一件呢不好了呗？都来拉的起不着劲，哎，都这车家都没压的打的来，没压劲的吧呗？是娃的，是娃的来，没压劲的吧呗？哎，那别人那不就是来都高贵，这边的没压不压来都高贵不呢？哎，那里公公说米米多嘞，我掉车断的不着，都见到他的。见到俺别买票，见没收着，别买疲劳。都能够说别马票见买路出来别马出来都地上都没有。哎，今年今年的嘛，爸妈古代没出啊，五六阿小来的看妈妈都地抓了哦。俺也吃啊皮的，俺都三塔的别马鱼，哎，见还大的呗，路地啊，哦，大的包你了哈，别马皮白路都地抓的，给了包路都别马路别玩了，说喏，陪他爸爸。爸爸不搞木的个皮的，人家乱皮，你抓了。然后皮的爸爸不个皮的说爸皮的，知道吧？爸皮的说做罗苗抓皮，人家乱抓皮，我讲喏。爸爸的也人家乱抓了都。爸爸不搞木的，罗杰木罗，白杰木罗，说的白菜呀的，把他们洗了都吧。他都嘛，到到过的，我的皮的都皮抓皮，然后。别马路口啦，路说，那外头地来家啦，不喏？哎咯，哎里别马说嘞呀，都阿别路片都说，可那别子路边有地有见嘞，有地有边面的啦，见没吹？都你呢，路条要过，马路去哪来不是？把马路去哪来？不是，不是我喏，北京哪来不是？天津哪来不是？古宁去哪来不是？都阿票先的嘞，路都别好嘛，不喏？都来宝马。对啊，票先你来是出来看家咯，都他别嘛出来哈没打呢，你啦了就不要了不喏。我说都闹些钱呐，没有票时间呐，没有不老板们辛苦过对啊。哎，叫我们老票嘛，后来没打呢，你来了不要了不喏。哎，然后嘞呗没打，哎你没打哈嘞呗，哎你别嘛都也，他接头呗，你头呗不，都你啦，别老你啊，说没打呢，你啦。
တော့ဂယုဒာနဲ့နေတာဗုဒ္ဓတာနဲ့နေတာဂယုဒာနဲ့နေတယ်ဆိုတာတော့သူဟာနဲ့သူအဲယောဂဗျာဖြစ်ပြီးတကလားအမလေးနဲ့နေနေတယ်ဆိုတော့ဂယုဒာဖြစ်တာပေါ့နော်ဩဒါပဲအဲသူရဲ့အဲ့လိုနာကျင်နေတယ်ဆိုတာတနာပါတယ်ဆိုမျိုးလို့ပေါ့နော်မုဒိတာနဲ့နေတာဆိုတော့သူကတော့တကယ်ကိုအောင်မြင်နေတယ်ဖြစ်ထွန်းနေတယ်လို့ဆိုရင်ဩဒါဆိုလဲဝါသာပါတယ်ဆိုတော့မုဒိတာနဲ့နေတာပေါ့နော်အဲ့လိုကိုယ်ရဲ့အောင်မြင်နေတယ်ဖြစ်ရကိုမြင်နေရပြီးတကလားကိုယ်ကနေမနာလိုမဖြစ်ရုံနဲ့မကပဲနဲ့ဝါသာနေတယ်ပေါ့နော်ဩသူအောင်မြင်တာတော့တကယ်ကိုငါဖြစ်ဝါသာမဆုံးပါပဲလို့ဖြစ်တယ်ဒါမုဒိတာနဲ့နေတာပေါ့တကယ်လို့သူနာကျင်နေတဲ့ဟာကတကယ်တနာစရာဖြစ်နေတယ်တနာလို့လည်းမဆုံးပါဘူးဆိုရင်တော့ဒါဂယုဏာနဲ့နေတာပဲပေါ့နော်အဲဒါဂယုဏာရဲ့ဝုဒိတာရဲ့မေတ္တာရဲ့ပြောသွားပြီးသွားပြီနော်မေတ္တာလည်းနားလည်ပါပြီနော်မေတ္တာဆိုတာတော့ယူယူစင်စင်နေလိုက်တာပဲဘာမှသူတနာစရာလည်းမဟုတ်ဘူးဝါဒစရာလည်းမဟုတ်ဘူးလို့ဆိုရင်ဖြူစင်းနေတာပေါ့လားဟုတ်ပါဘူးအော်အဲ့ဒါကိုမေတ္တာလို့ပြောတာပါပဲဖြူစင်စင်နေတာမေတ္တာကျင့်ကျင်နာနာနဲ့နေတာကြတော့ဂယုဏာအဲတဝါမြောဝန္တာနဲ့နေတာကြတော့မုဒိတာဟုတ်လို့လားဥပ္ပခာကြရဲ့เนาะအဲ့ဒါတိတ်ကိုမကွဲတော့ဘူးရွတ်တို့လည်းအစတော့တော်တော်မကွဲဘူးရည်လားမန္တလေးကနေပြီးတော့မေမျိုးကိုသွားတဲ့အခါလမ်းဘေးမှာဈီးကြံနေတွေ့တယ်လေဟိုတောင်မတက်ရသေးခင်တနေ့တော့ဈီးကြံနေကိုစောင့်နေအဖိုးကြီးတယောက်ကသူ့ရဲ့ကထိန်ခင်းတဲ့အဖွဲနဲ့အတူမင်းကိုပါလာပါလာတော့ကြုံတယ်လေတွေ့ရတွေ့တဲ့ခါကျဘိုးကြီးဆိုကြုံတယ်လေစကားပြောရတာပေါ့ဗျာအဲသူတို့တဲတဲ့အကြောင်းဒီလရှင်အကြောင်းကိုသွားတဲ့ခါပါတွေ့တဲ့ခါကျ तू ကလည်းစကားပြောတယ်အဲ तू ရတဲ့တညောင်းနေခောက်ခောက်ပြီးတော့မေတ္တာပို့တာတဲ့မေတ္တာပို့တယ်ဆိုတော့ကျမချစီချမ်းသာချစီအဆရှိဖြစ်တောင်းနဲ့ဟိုဖြည်းဖြည်းခောက်တာပေါ့ဗျာအဲအရေးတစုံတစ်ခုပေါ်လို့ခောက်တဲ့ခောက်ဒီဟာမျိုးမဟုတ်ဘူးပေါ့နော်အဲ့ရတ္တိရသားတွေကကြားကြရတယ်ပေါ့နော်ကြားကြတော့သူ့မိသားကိုလူတွေကရကြတယ်ပေါ့ဒါကြောင့်သူ့လည်းဘသူမှမတော့ရှက်ဘူးပေါ့သူလည်းတယောက်တည်းနေတာပဲတဲ့သူကပုံနာပြက်ကြီးနဲ့တူပါလေအဲ့လူကြီးကလေဒါနဲ့မိသားအကြောင်းနေခိယုတာအကြောင်းနေမုရိတာအကြောင်းနေပြောတဲ့ခါကျကဲဥပ္ပခါတော့ဘယ်လိုပို့လို့ကျော်မေးတော့ဗျာဥပ္ပခါတော့ဘယ်လိုပို့လို့ဆိုတော့ကဲဥပ္ပခါတော့တည်ဦးဖရတယ်ကွာလေအဲ့လိုပြောတယ်ဗျာနော်ဟုတ်တော့ဥပ္ပခာတိကိုရတိတ်မလွယ်ဘူးတိတ်မလွယ်ဘူးလို့ဆိုတာတော်တော်ပို့ဘူးပြီးမှပဲတိတာလို့ပြောမှာပေါ့နော်ပို့တယ်ဆိုတာနေတာသူတို့ကသူကမေတ္တာနဲ့ရောဂိယုဏနဲ့ရောမုဒိတာနဲ့ရောနေဖို့သုံးဌာနတော့တိတာတာပေါ့နော်အဲသူကြောက်ရသူဒီတချို့ခံစားနေရတယ်ခံစားနေရတာကသူရဲ့ယောဂဗျာအနေထားအရာခံစားနေရတာရှိတာပေါ့နော်။ဒါဆိုရင်တော့လေကိုယ်ကကျင်နာတာပေါ့နော်။အိုးအဲ့လိုခံစားနေရတာလေးဖြင့်ဒါမခံစားရစေချင်လိုက်တာလို့ဆိုတာမျိုးလေးဖြစ်တာပေါ့နော်။ပျောက်သွားစေချင်လိုက်တာပေါ့။အဲ့လိုမဟုတ်ဘဲနဲ့ तू ကဆိုကြပါလို့သူများရဲ့ပစ္စည်းပစ္စယတွေမိနစ်ရှုပ်ဖြည့်စီးဟုတ်တယ်မလားနော်။အဲအဲ့လိုမျိုးလိုဖြစ်နေတယ်ဆိုရင်တော့သူတို့လည်းပဲတတတ်နဲ့ပြစ်တတ်တာတွေလည်းလုံးကြမှာမဟုတ်လားအဲတတတ်နဲ့ပြစ်တတ်ခံရရင်အဲ့လိုမီးရှို့ပြီးဖြက်စီးတဲ့သူတွေကိုတနာလိုက်တာလို့လုံနေလို့လည်းကောင်းမှာမလားနေခံရတဲ့လူပေါ့ဗျာနော်အဲ့ဒါတနာရတဲ့ဆိုရင်လည်းအဲ့ဒီဘက်ကပါသွားတာလို့ဒီလိုပြောမှာပေါ့နော်အဲ့လိုပုံပဲနဲ့ဒီဘက်ကပြစ်လိုက်တာပဲမှန်နေမှန်ကန်နေလို့ဆိုရင်လည်းဒါလည်းပဲပြစ်တဲ့သူဘက်ကပါသွားမှာပေါ့နော်အဲ့လိုမဖြစ်အောင်ကတော့ဘာဆိုဥပ္ပခါကတကယ်တော့သူ့ဘာကြောင့်ဒီလိုမျိုးလို့အပြစ်ခံရတာလို့အဲ့လိုတည်သွားတယ်ဆိုလို့ရှိရင်အပြစ်ခံလို့တည်သွားတာတော့မဟုတ်ဒီယောဂဗျာကြီးဖြစ်သွားတာပေါ့ဗျာတော့အဲအနာယောဂကြီးဖြစ်သွားတာအဲ့ဒါဆိုရင်တဏှာစရာပေါ့မှန်တယ်နော်ကရုဏာပွားစရာပေါ့ကရုဏာမပွားဘူးဟုတ်ကြလားဥပ္ပခါကဘာကရုဏာမပွားဘူးဘာလို့ကရုဏာမပွားတာလဲဆိုတော့သူအပြစ်ခံခြင်းအကြောင်းကရှိတယ်လို့သူတိတာအပြစ်ခံရတဲ့အကြောင်းလည်းရှိတယ်သူအတုမှနာဖြစ်နာကျင်ခံနေရတာလည်းတိတယ်နာကျင်ခံနေရတာလည်းမတနာဘူးဘာလို့မတနာလဲဆိုနာကျင်ခံနေရခြင်းအကြောင်းဟာသူလုံးလုံးဖြစ်တာလို့ဆိုတာတိတဲ့ခါကျတော့ဒါဥက္ခဖြစ်တယ်လို့သူပြောရမှာပေါ့နော်အဲကျွတ်တို့မင်းကောမှာတိပိဋကဆရာတော်ကြီးကိုချီးကျူးကြတယ်ဗျ
တီဗီတကဆရာတော်ကြီးကလည်းဘလောက်ကြီးပွားပြီးနေတယ်လဲလို့ဆိုကျိုးရဲ့တော်တော်ကြီးဖြစ်တဲ့သူကလည်းဘီဘီတကဟုတ်ဗျာအဲဒီဘီတကနဲ့တီဗီတကနဲ့မင်းကမှနှစ်ပါးလဲရှိတာအဲ့ဒီခေတ်ကပေါ့နော်အဲဒီဘီတကဆရာဆီကဘုန်းကြီးဖြစ်တဲ့ကျိုးရဲ့တော်တော်ကြီးကပါပြောလဲဆိုတော့တီဗီတကဟုတ်တယ်ငါလေလံဆွဲကြတယ်တဲ့ဘလောက်နဲ့ဆွဲပါတော့လို့ပြောတော့တနေ့ရွှေတစ်ချက်သားတယ်အဲတနေ့ရွှေတစ်ချက်သားနဲ့ပေးပြီးတော့တဲ့အလီလန်ဆွဲနေတယ်တဲ့လီလန်ဆွဲတယ်ဆိုတာဘယ်လိုလုပ်ဆိုတော့သူရတဲ့ဟာတွေငါအကုန်ယူရပါငါစီကဒီနေ့ရွှေတစ်ချက်သားတော့သူယူရပါငါဒီနေ့ကိုသူ့ရွှေတစ်ချက်သားရွှေတစ်ချက်သားပေးပါအဲသူရတာတွေပန်ပြတော့ငါအကုန်လုံးသိမ်းမှာတော့ပေါ့ဟာအဲ့လိုဆိုကိုကလည်းချုပ်မှုကုန်လားပေါ့ဘယ်ချုပ်မှာတော့ကွာသူ့မြေခွက်တွေလည်းအများကြီးဝဲတယ်တိုက်တာတွေလည်းအများကြီးဝဲတယ်ငါပြောတာနော်အဲဘယ်အများကြီးဆိုတာမြတ်တာတဲ့အဲ့လိုတိပိတကလည်းအဲ့လောက်ဘုံကြီးတယ်ဗျာဒီလားတနေ့ကိုရွှေတရားသားတော်ဘာလေလံဆွဲနိုင်တဲ့သူရှိတယ်လို့ဆိုတော့ဒါတော်တော်ကဘုံကြီးရဲ့လို့ပြောရမှာပေါ့ဗျာနော်အဲ့တော့အဲ့ဘုံကြီးကိုချီးကျူးကြတာတိတ်ကံကောင်းတာပဲဒီဘုံကြီးကတိတ်ကံကောင်းတာပဲနဲ့ပေါ့နော်ဟာအဲ့လိုပြောကြတယ်ဟာလို့ဟောလို့တို့သူ့လောက်တိုင်းရနိုင်တဲ့သူဘသူရှိလို့လဲပေါ့ဟုတ်တယ်လို့သူ့လောက်ရနိုင်တဲ့သူမရှိဘူးလို့ပြောရတော့ပါတယ်လို့အဲ့ဒါဟာကောင်းလို့ရတာမဟုတ်ဘူးဗျလို့ तू ကနေပြီးတော့အဲ့ဒါရအောင်လို့နေလှုပ်ထားလို့ရတာလို့ရအောင်ဘယ်လိုလှုပ်ထားတယ်လို့ဆိုရင်တော့သူ့ကိုယ်လေးကြည့်လိုက်ပါလားလို့ပိန်ချုံနေပြီလို့တခါလဲအဲ့ဒါဘာဖြစ်နေဆို तू တအားကြိုးစားပြီးတော့အဲ့ဒါစာရီကျက်အဲ့စာရီပြန်အဲ့လိုလှုပ်ပြီးလာခဲ့ရတဲ့အတွက်သူပြောစင်တော့တစ်တာအထင်းဦးတစ်တာကြီးနဲ့တလုံးလောက်စာအုပ်တွေကိုတခါလေအကူရအောင်ကိုကျက်ထားတယ်ဆိုတာဘယ်သူရအောင်ကျက်ပြတိုင်တယ်လဲဘယ်သူမှရအောင်ကျက်မပြတိုင်ဘူးလို့ဆိုတော့ဟော तू ကတော့တကယ်ကိုလူစုံကောင်းလို့ပြောရမှာပေါ့လို့အဲ့တော့လူစုံကောင်းတဲ့လူဖြစ်တဲ့အတွက်သူ့ကိုလည်းပဲဒါလူတွေကနေပြီးတော့အဲ့ဒီလူစုံကောင်းတဲ့တတ္တိတွေကိုပူဇော်ကြတာလို့အဲ့ဒါရှေးကံကိုပူဇော်တာမဟုတ်ဘူးလို့ तू လုတ်ခဲ့တဲ့လုံရက်ကတော်တော်ကိုตาต้องจ่าได้อย่าเว้ยสุบีซะล่ะเออตู้เยเลุยักกูตีมาตู้เยยะยักกูแล้วเว้ยเลุยักเนี่ยหนีหญ่าได้บ่เนาะตู้เยยะยักก็รออคุเมียนี่จ่าได้หลุได้แล้วเว้ยหนีหญ่าได้ตู้เลุยักจ่าတော့ไม่เมียนแท้จ่าอ๋อเอเลุยักไม่เมียนได้ขาจ่าบาบิโลยะราတော့สิแล้วชี้ขาก็บวยเกงก็ปิ้วลุกขึ้นได้กันนี่จ่องบ่เด้อ๋อไอ้สุบอกจ่าละบ่ถูกอูหาลุไอ้นูเมียได้ลุကိုကတော့ဥပ္ပခဘာဝနာပွားနိုင်တဲ့သူဆိုတော့မြင်တာပေါ့ဗျာเนาะသူများတွေကတော့ဥပ္ပခဘာဝနာပွားနိုင်တဲ့သူမဟုတ်တာဆိုတဲ့အခါကျတော့ရှေးရကံကောင်းခဲ့လို့သူခုဒီမှာတော့ဖြစ်အဲဘာလိုချင်လိုချင်အကုန်အပြည့်အစုံရဘာဖြစ်ချင်ဖြစ်ချင်အကုန်ဖြစ်ပေါ့ဗျာเนาะအဲ့လိုဖြစ်တာလို့သူပြောကြတာပေါ့အဲ့တော့ဥပ္ပခကိုမပွားနိုင်ကြဘူးလို့ဥပ္ပခဆိုတာဘာတော့လို့ဆိုတာကျွတ်လည်းငယ်ငယ်ကမသိပါဘူးเนาะတကယ်တော့ဥပ္ပခဆိုတာဟာလောရက်နဲ့ဖြစ်ရအတူတူပဲလို့တကယ်ကိုသူ့ရဲ့ချီကျူးစရာကိုမြင်လို့လည်းပဲဝတ္တစရာဘူဒိတာကိုမြင်လို့လည်းဘူဒိတာဖြစ်စရာသူ့အောင်မြင်နေတာတွေဟိုရဖြစ်ချီကျူးပြီးတော့ဝတ္တနေမယ်ဆိုရင်လည်းပဲဒါဘူဒိတာပဲလေတကယ်လို့သူ့ရဲ့အောင်မြင်နေတဲ့အရာတွေကအောင်မြင်လောက်အောင်ကိုသူ့အလုပ်တွေလုပ်ထားတာသူ့အလုပ်လုပ်တဲ့အလေးချိန်နဲ့အောင်မြင်တဲ့အလေးချိန်နဲ့တူးနေတာဆိုတာတွေ့ရပြီဆိုရင်ဒါသူ့ကိုသူဝတ်တာဘူးလဲမဟုတ်တော့ဘောနော်သူ့လောက်ကြိုးစားရင်သူ့လိုဖြစ်ပါဘောတို့ကသူ့လောက်မကြိုးစားခြင်းလို့သူ့လိုမဖြစ်ခဲ့တာပဲလို့ဟောဒီလိုပြောတော့ပြေဝသွားတာလို့ခေါ်လာဗျာအဲ့ဒါကိုဥပ္ပခဆိုတာပြေဝတယ်လို့အဓိပ္ပာယ်ရပါတယ်အပြေဝတိလိုက်တာအပြေဝတိလိုက်တော့ချီကျူးစရာလည်းမရှိဘူးရှုပ်ချစရာလည်းမရှိဘူးပေါ့ဗျာနော်အဲအဲ့ဒါဖြစ်တာပါပဲအဲ့လိုလူတယောက်ကိုကိုရှေ့မှာပဲတခါတည်းဓာတ်နဲ့ခုတ်ပြီးတော့တတ်ပဲဆိုတာตัวตัดหลอดได้อเนฐาที่ตู้เยซัวเกเรอัจฉะเตียะบลูบ่ควินลွတ်ทาเสียไม่ရှိเว้เนี่ยဖြစ်နေတယ်ဆိုတော့လူရှိသူရှိပါขอပြီးတကလာตู้ตัดပြလိုက်တယ်ตัดပြတယ်ဆိုอัตขันธ์ลูกကိုကြည့်လိုက်တယ်ဆိုတော့ตะนาเสียပဲပေါ့เนาะตู้เยไอ้ปิปุฤาก็ตัดหลอดได้อเนฐาที่ตู้จู้ลွတ်เกราริอ่ะลูกโลกก็แล้วมาဒီกองก็တော့ရှိโกရှိบ่นี่ตินတော့ฮู้လို့ဆိုတော့อเนฐาที่เมียตาบีဆိုရင်တော့เออตูเตยมาပဲเอ้ยด่ามาပဲเอ้ยဆိုတာလည်းဖြစ်သွားတာပေါ့လားအဲ့တော့ဒါပြောလို့ဆိုတူเตยတာလည်းမတနာဘူးတူကြီးပွားသွားတာလည်းပဲမမတဘူးအဲ့ဒါကိုဥပ္ပခလို့သူပြောပါဗျာเนาะဥပ္ပခဘာဝနာဆိုတာနည်းတော့နားလည်သွားပြီတော့ဟဲ့เนาะ
အဲ့လိုပဲဥက္ခဘာဝနာတော့အကုန်ပေါ့အောင်လုပ်ကြရတယ်ဥပမာအကုသောဘုဟိတ္တကဲဆရာဝန်တင်တတ်ကြတယ်ကုသောဘုဟိတ္တရဲ့ဇနီးတို့လည်းဆရာဝန်တင်တတ်တယ်ဆရာဝန်တင်တတ်တာဆရာဝန်တင်တာလည်းပဲအဲ့လိုပဲတင်ကြရုပ်ကလေးတင်ကြတာပေါ့ခဲ့တယ်ကိုတကယ်ပွားရတာနော်ပွားရင်ပွားရင်တမဒီယောဂဘယ်လိုဖြစ်တာလဲဟိုတင်ကြလိုက်တဲ့အတိုင်းအနေပြန်တွေ့ပြီးတော့ကိုဇာဝင်စားရတာပေါ့နော်အဲဒီဆေးကဘာတွေလှုပ်ထားတာဟိုဒီယောဂဘာတွေဖြစ်ထားတော့အဲ့ဖြစ်ထားတဲ့ဒီဆေးဝါးနဲ့ဘယ်လိုများဆက်ဆက်မတူဘောအဲ့ဒါကိုသူကဥပ္ပခပွားတဲ့အဆင့်ထိရောက်သွားပြီလို့ဆိုလို့ရှင်တော့သူ့အနေနဲ့ဘာမှမခဲရင်တော့ဟိုဆရာကြီးဥရအောင်စီကိုလူသားလာပြီးတော့မေးတယ်ဆိုလို့ရှိရဲ့အဲဆေးလာပြီးတော့တောင်းတယ်ဆိုလို့ရှိရဲ့ဆရာဥရကကဲဘာဖြစ်လို့လဲလို့တော့မေးသေးတယ်တဲ့မမေးခင်ကတည်းကသူကတိတယ်တဲ့အဲ့သူ့စီကိုလာပြီးတော့ဆေးကုတဲ့လူမျက်နှာမြင်လိုက်တာနဲ့သူတိတယ်တဲ့ဘာပေးရပါဘာဆေးပေးရပါဆိုတာလည်းတိတယ်တဲ့တိပေမဲ့လည်းပဲသူကနေပြီးတော့အဲ့လိုမေးတာပေါ့နော်မေးတဲ့အခါကျဟိုကလည်းနည်းနည်းရှည်ရှည်လေးတချို့လည်းပြောချင်တာပေါ့နော်ရှည်ရှည်လေးပြောရင်နားကြီးတယ်တဲ့နားမထောင်ရင်ဘူးတဲ့အဲ့ဒီဟာပေါ့နော်ကဲတူတူပဲပြောပါနဲ့အပြောခိုင်းရတယ်တဲ့တူတူပဲပြောပါလို့ပြောခိုင်းတာဘာဖြစ်လို့ဆိုသူကတိပြီးသားဖြစ်တယ်ဒီလိုဖြစ်နေတယ်ဘာလို့မေးတာလို့ဖြစ်တော့ဟောလူနာကတော့သူ့ဖြစ်တာကိုပြောပြမှဆရာတိမှတိမှဒီဆရာပေးလိုက်ပါလို့ဆရာယုံကြည်သွားအောင်လို့သူကနေမေးတာလို့သူပြောတယ်ဗျာเนาะအဲ့တော့ญาญาကြီးမေးကိုญาญาကြီးဖြေးကိုမနေရဘူးပေါ့เนาะญาญาကြီးဖြေးကိုမနေရဘူးလို့ဆိုတာသူ့ဓာတ်တာဒီလိုဖြစ်တယ်ဆိုတာဒါသူတို့ကအပူရဲ့အေးရဲ့လို့ဆိုတာဟာမျိုးတွေလောက်ကြတာမဟုတ်လားအပူရဲ့အေးရဲ့တွေလောက်ကြတာဆိုတဲ့အခါကျတော့အဲဆေးဝါးရဲ့အနေထားလဲအပူရဲ့အေးရဲ့နဲ့ပဲသူတို့ကလေပေါ်ဆတ်ထားကြတာလေအဲဒါဆိုအေးရဲ့ဆေးလားအပူရဲ့ဆေးလားတို့မဟုတ်တက်တဲ့ဆေးလားတက်တဲ့ဆေးလားပေါ့နော်ဟောအဲ့လိုမျိုးလို့သူတို့ကနေပြီးတော့လှုပ်ထားတာဆိုတဲ့ခါကျတော့သူတို့ကလွယ်လွယ်ပဲသူတို့ကအဲ့ဒါကိုပေါက်နေပြီဆိုတဲ့ခါကျတော့ဘခနဲ့စုပ်ကိုတိသွားတာလို့သူပြောကြပါလို့နော်အဲဥပ္ပခဆိုတာဒါပါပဲဗျာနော်ဥပ္ပခဆိုတာအပြည့်တိသွားတာအဲအပြည့်တိတာလည်းပဲဒီလိုဒီခုတာအတွေးခေါ်သမားတွေတည်းမကပဲနဲ့တရားသမားတွေတည်းလည်းမဟုတ်ပဲနဲ့ခုနအလုံသမားတွေလည်းဒီတိုင်းပါပဲအလုံသမားတွေလည်းပဲအလုံလုံးကြတယ်အလုံလုံးကြတယ်လို့ဆိုတာဟာတကယ်အစတော့ကတော့ကိုလှုပ်တာဝါးတာရတာပဲနောက်ပိုင်းကျတော့ကိုလှုပ်တာလည်းဝါးတာလည်းမဟုတ်တော့ပါဘူးပြေဝသွားတာဥပမာကဲဦးစန်းလွင်တို့ဦးစောဝါတို့ဦးပြုတ်ပြထွတ်တို့ဟုတ်တော့ကဲအလုံလုံးကြရတယ်အလုံးလုံးဒါစလုခါစားကိုအောင်ပြဲလာရင်တော့ဝါတာပါပေါ့နော်စလုခါစားကိုအောင်ပြဲတာလေးတွေဝါတာတာလေးอ่ะအခုလောက်ကဲလှုပ်ပြီးသွားပြီဆိုတော့ဘာလို့ဝါတာတော့လဲတော့ဒါတတဒါမို့လို့ဒါပဲလို့ဆိုတာမျိုးလို့ဖြစ်သွားပြီမို့လားလှုပ်တက်ကြိမ်တက်ပါလေကိုလို့ဒါနော်အဲခင်ဗျားတို့လှုပ်ဝတ်မဟုတ်ဘူးတခြားဈေးရောက်တာတွေလည်းထိတိုင်းပဲဈေးဝယ်တာတွေလည်းထိတိုင်းပဲနော်တခြားဒီလည်းတပားတွေတို့ဘုရားသမားတွေတို့လည်းထိတိုင်းပဲနော်အစလိုရာရီရတော့လှုပ်ရင်လှုပ်ရင်နဲ့ဒါသူဒီအလုပ်ပေါ်မှာလှုပ်ရတယ်လို့တော့သိမမှတ်တော့ဆင်းရဲတယ်လို့လည်းမမှတ်တော့ဘူးဗျာဒါအဲအဲ့လိုမျိုးလို့ဖြစ်သွားတာဝိခါလို့ပြောပါပဲဗျာเนาะအဲ့လိုဝိခါဖြစ်သွားတယ်လို့ဆိုတာဟာပြောတာတကယ်တော့လူတိုင်းတတ်တယ်အဲ့ဒီဥပ္ပခအတတ်ကလည်းတတ်ဖို့သိကောင်းတာအခုကြုံတာနဲ့ဒါခင်ဗျားတို့ဒီစကားကိုပြောလိုက်မယ်ဘာလဲလို့ဆိုရင်တော့ဘယ်ရာဖြစ်ဖြစ်ဇံဝင်စားရတယ်မှန်ပါဗျာဇံဝင်စားရတာလည်းပဲအဲပထမဇံလောက်တယ်ပကာဦးဝင်စားရပဲဒုတိယဇံတတိယဇံသရုပ်ထဇံလောက်တယ်ပကာပဲလည်းဝင်စားရပဲအဲပထမဇံကဘယ်လိုလုပ်ဒုတိယဇံကဘယ်လိုလုပ်တတိယဇံသရုပ်ထဇံကဘယ်လိုလုပ်လို့တော့ပြောစရာတော့ရှိတာပေါ့နော်ရေဝရတိဝရအတွက်ကတော့ပထမဇံဆိုလို့ရှိရင်အဲနှစ်သက်မှုမဖြစ်ဘူးညီးငွေ့ပါပဲအလုံးစုံတော့ဒီအာယုံပေါ်မှာကိုယ်စိတ်ကိုတင်တာ哦ကိုယ်စိတ်တင်တဲ့အခါကျကိုယ်စိတ်ကဒီအာယုံနဲ့မှဝင်စားနေကြမရှိတာဆိုတဲ့အခါကျတော့ကိုယ်စိတ်ကအဲ့ဒီမှာကြာကြာမတွေးချင်ဘူးအာတိတ်တွေးချင်ပါဘူးဒီအကြောင်းအရာပါလို့အာမဖြစ်ပါဘူးတွေးပါကြိုက်ပါပါဆိုပြီးတော့တခါထပ်တွေးပြီလို့ဆိုလို့ရှိရင်တော့ဝိတက်ကိုကိုယ်စိတ်ကိုဒီအာယုံပေါ်ကိုတင်တာ哦ဝိတက်လို့ခေါ်တာပေါ့နော်အဲဝိတက်လို့ခေါ်တာတဲ့မကပဲနဲ့တော့ကြတဲ့ခါကျအဲ့ဒီအာယုဘောကိုတင်လို့ရပြီ
အဝိတ္တနဲ့ပဲကောင်းကွန်နေနေပြီလို့ဆိုလို့ရှင်ဝိသရာတခါလောက်လာဝိသရာကြတော့အဲ့ဒီအာယုံကိုတုံးတက်လာတာပေါ့ဗျာအဲ့ဒီအာယုံကိုတုံးတက်တာလည်းပဲအစတော့မတုံးတက်ချင်ဘူးအဲသူ့မြင်ပြီးရော့ဆိုတာပြောလေးနဲ့ပေါ့ဗျာနောက်တော့လည်းတုံးတက်လာတာပေါ့နော်တုံးတက်လာတဲ့အခါကျတော့ဝိတ္တရဲ့ဝိသရာရဲ့ဆိုတော့ဒါပထမဇာနဲ့ဒုတိယဇာရဲ့အင်္ဂါရတ္တိပေါ့နော်သူတို့ကြီးတယ်ပြီးရလားလို့ပြေပီတိဒုက္ခဧကဂရာလို့တော့ပါတော့ပါတာပေါ့နော်အပီတိတွေဒုက္ခတွေဧကဂရာတွေကတဲကြီးဒီအရာမရောက်သေးဘူးနောက်ကြတဲ့အခါကျတော့တော်တော်သုံးသပ်မိလာပြီလို့ဆိုရင်တော့ဒီတစ်ပင်တွေအကြောင်းတရားဒီလိုတွေဒီလိုတွေဒီလိုတွေဆိုတာမျိုးလို့သူကတော်တော်ကြီးသုံးသပ်မိလာပြီဆိုရင်တော့ကိုကအဲ့ဒါလေးအကြောင်းတွေကိုဝင်စားလဲရတယ်ဆိုနှစ်သိမ့်သွားဘာလို့ဆိုတော့ကိုကတင်မို့ရန်လည်းမခက်တော့ဘူးသုံးသပ်ဖို့ရန်လည်းမခက်တော့ဘူးตัวผิดตาไปบ่ตุ๊ดตาแล้วตุ๊อเลตินาแล้วไอ้อายุวะมากุสิกกูตินไปดาแล้วตุ๊อเลสรแล้วขะจาจู้ซาบีลงอะไรอเลบ่ห่อดอกอูรู้สรแล้วขะจาตุ๊อนี่แหละบ่ขัดดอกบ่ขัดดอกอูรู้สรแล้วขะจาเอ้อล่ะลีตุ๊ดตาดากูก็ปျ่อตั๊วดาบ่เนาะปျ่อตั๊วดาหนิดใต้ตั๊วดาหลุบอกจาซอเนาะเอ้อล่ะลีตุ๊ดตาณียายินกูเว้ยใต้ใส่แท้อ่ะหนีไปแล้วตะคาบ่หลุบบ่หลุบฉินดอกอูใส่แล้วใต้บ่ล้วฉินดอกอูผิดตาดาบ่เปียเนาะအဲ့ဒါတော့ဗီတိဖြစ်သွားတယ်ဆိုတော့ဒါတတ္တယဆာရောက်သွားပြီလို့ပြောကြဆိုတော့เนาะဝိတက်တွေဝိသရာတွေမပါတော့ဘူးမပါတော့ဘူးလို့ဆိုတာသူ့ပါမန့်ကုန်မသိတော့ဘူးဘတ်ဆိုခါလဲဝိတက်ကလည်းရောက်သွားဝိသရာကလည်းသုံးသပ်ပြီးတာလည်းရောက်သွားဆိုတဲ့အကြသူကနှစ်သိမ့်တာပေါ့เนาะအဲ့နှစ်သိမ့်တာရောက်သွားတဲ့ခါကျဒါဗီတိဒုက္ခဧကဂတာနဲ့တတ္တယဆာနဲ့ရောက်သွားပြီအဲ့လိုမျိုးလို့နှစ်သက်ဖန်နေများတဲ့ခါကျတော့အဲ့သုံးသပ်ရဲ့သုံးသပ်ရဲ့တဲ့တော့じゃနေသိနေတာပျော်တာတော့သိမရှိပျော်မှမသိတော့ချမ်းသာတာလေးပဲရှိတော့လားဟောဒုက္ခဧကဂရာဆိုပြီးတော့စရုထသာရောက်သွားပြီပီတိလည်းပယ်လိုက်ပြီเนาะအဲ့ဒါတရားထုတ်တာလည်းအဲ့တိုင်းဖြစ်တာပဲအလုံးလုံးတာလည်းဒီတိုင်းဖြစ်တာပဲပေါ့တော့ဘာဖြစ်ဖြစ်အကုန်လုံးပဲခိုးတာဆိုးတာတတ်တာဖြတ်တာလည်းအဲ့တိုင်းဖြစ်ပါပဲဟုတ်เนาะအကုန်လုံးကဒါပီတိဒုက္ခဧကဂရာနဲ့ဖြစ်ပါပဲဆိုလို့လဲတာဒါပဲလို့ဒါမိစ္ဆာပီတိဒုက္ခဧကဂရာတွေပေါ့နော်သမာပီတိဒုက္ခဧကဂရာတွေတော့မဟုတ်ဘူးပေါ့အဲ့ဒါသုံးသပ်ဖန်နေတင်ဖန်နေများတယ်ဆိုလို့ရှင်တော့အဲတင်ရတာကပထမဇာသုံးသပ်တာကဒုတိယဇာဟောနှစ်သိမ့်တာပဲကြာတော့တယ်ဆိုရင်တော့ဒါတတိယဇာရောက်လာပြီလို့ပြောကြဆိုတော့တတိယဇာရောက်လာပြီဆိုအဲ့ဒါတွေကလည်းနှစ်သိမ့်ဖန်နှစ်သိမ့်ဖန်များကြာတော့နှစ်သိမ့်တော့သူကချမ်းသာတာကလေးပဲရှိတော့တယ်ပေါ့နော်အော်အကျဒုက္ခဧကဂရာနဲ့ဆိုတော့စရုထသာရောက်ပြီလို့သူပြောကြပါဆိုတော့အဲစရုထသာရောက်ပြီလို့ဆိုတော့အဲ့ဒီစရုထသာရောက်တဲ့အချိန်အထိတတိယဇာန်လည်းတိတ်လုံးဖြစ်သေးဘူးအဲဒုတိယဇာန်လည်းတိတ်လုံးဖြစ်သေးဘူးပထမဇာန်လည်းတိတ်လုံးဖြစ်သေးဘူးဟုတ်နော်အဲစရုထသာလည်းလုံးဖြစ်သေးဘူးလို့ပြောရင်နော်ဘာကြံလို့ဆိုတော့ဥပ္ပခဧကဂရာဆိုပြီးတော့ပြင်စပဇာန်ကိုရောက်ပြီပြစ်ပဒါရောက်တဲ့ခါကျမှဒုက္ခနဲ့ဒုက္ခနေရာလေးမှာဒုက္ခဖြစ်တော့ဥပ္ပခလို့ဖြစ်သွားတယ်ဥပ္ပခဆိုတာဘာတုံးပေါ့နော်ဥပ္ပခဆိုတာဘာတုံးလို့ဆိုရဲအဲဥပ္ပခဆိုတာတိတ်မသိကြဘူးတကယ်တည်းကတော့ကျွတ်တို့တကယ်ဒီသားလေးကခင်ဗျားတို့ထိုင်နေကြတယ်အဲဒီအောက်ကမြေကြီးပေါ်ဖြစ်လို့ရှိရဲမြေကြီးပေါ်ထိုင်ရတာကြီးကဆိုးတာပေါ့နော်အဲဒီကတပန်လင်းပေါ်ဆိုတာတပန်လင်းပေါ်ထိုင်ရတာလေးကနင်းနေတော်တာပေါ့နော်အဲ့ဒီဘက်တခါတပန်လေးပေါ်ထဲရရလည်းပြည့်စရာကြီးပါဆိုတော့ဖြစ်လာ။ဟိုကော်စောလေးပေါ်ချတာကော်စောလေးပေါ်ထဲရတာပေါ့နော်။ကော်စောလည်းပဲအစတော့ပြည့်ကြီးပေါ်ထဲရနေကော်စောပေါ်ထဲရရင်တော့ကောင်းတယ်လို့ဖြစ်တာပေါ့နော်။ပြီးတဲ့အခါကျကော်စောပေါ်ထဲရတာလည်းပါလေဟုတ်ပါဘူး။ဆိုတာဖြစ်သွားတာပဲမဟုတ်လားဗျာနော်။အဲအဲ့လိုဖြစ်သွားတယ်ကဒါဥပ္ပခဖြစ်သွားတာလို့ပြောကြပါဗျာနော်။ဒုက္ခကနေပြီးတော့ဥပ္ပခစီကိုဖြစ်သွားတာပေါ့။လောကရှိသွားရဲ့ဥပ္ပခဖြစ်သွားတာပဲ။ဥပ္ပခဖြစ်သွားပြည့်ဝသွားပြီလို့ပြောကြဆိုတော့အဲ့ပြည့်ဥပ္ပခဆိုတဲ့စကားကိုအဲရှေးခါကဥပ္ပခပြုတယ်ဥပ္ပခပြုတယ်လို့ပြောကြတယ်လေလူတွေဟာတယောက်နဲ့တယောက်ကိုဥပ္ပခပြုတယ်ဆိုရင်ပြစ်ထားတယ်လို့ပြောတာပါပဲတကယ်တော့ပြစ်ထားတာမဟုတ်ပါဘူးပြစ်ထားသလိုတော့ဖြစ်သွားတာပေါ့တော့အဲကိုသားသမီးကိုကိုချစ်ပါတယ်ဟုတ်ပါတော့အဲကိုပြိပါကိုလည်းချစ်ပါတယ်ချစ်ပဲနောက်ကြတော့လည်းဥပ္ပခဖြစ်သွားတဲ့ခါကျတော့သူတိတ်ချစ်ပတ်တော့တိတ်မတိတော့သလိုပဲပေါ့တော့ဒါဘာဖြစ်တာလဲဆိုတော့ဥပ္ပခဖြစ်သွားတာပေါ့တော့အဲဘုံသွားတာလည်းမဟုတ်ဘူးခါရယ်ပြေဝသွားတာပေါ့တော့ကိုသားသမီးဘောမှာချီရတာလည်းပြေဝနေပြီကိုမိဘဘောချီရတာလည်းပြေဝနေပြီလို့ဆိုရင်ချစ်မှန်းတောင်တိတ်မတိတော့ဘူးလို့သူပြောကြဆိုပေါ့တော့ဒါပေမဲ့တစ်ခုခုဖြစ်လိုက်ရင်တော့
ပြဿနာတော့တက်တက်သွားတာပေါ့တော့မိဘတစ်ခုဖြစ်လာရင်လည်းပြဿနာတက်သာသမီတစ်ခုဖြစ်လည်းပြဿနာတက်အဲ့လိုဖြစ်တာပေါ့တော့အဲဥပ္ပခဆိုတာဖြစ်သွားတာကောင်းတယ်ဘာကောင်းတယ်လဲလို့ဆိုရင်တော့ပြင်စမဆန်ရောက်ပြီပေါ့နော်ဘယ်လို့ဖြစ်ဖြစ်ပြင်စမဆန်ရောက်အောင်လုပ်ရတယ်ဘယ်လို့ဖြစ်ဖြစ်ပြင်စမဆန်ရောက်အောင်လုပ်လိုက်လို့ပြင်စမဆန်ရောက်ပြီလို့ဆိုလို့ရှိရင်သူကိုယ်ကအတိတိတော့ပါအဖေညင်ပေါ့တော့ပါလို့လို့ဆိုတာပေါ့ဗျာနော်ဘေညင်းဆိုတာကျုပ်တို့ကရှေးခါတော့တရားတွေမှာပဲဖြစ်တယ်လို့ထင်တာဖះပါပဲအဲဒေဝစခုဘေညင်းဟုတ်ပါနော်အတော်ခရဘေညင်းနဲ့နော်ပုဗ္ဗေနိဝါဒနုတ္တိဘေညင်းနဲ့ဒါလိုပြောတယ်မဟုတ်လားဗျာဘေညင်းတရားတွေခင်ဗျားကြားဘူးကြပါလေနော်တကယ်တော့ကျုပ်တို့ဖះဒီသုံးခုပါပဲဗျာနောက်သူတွေနောက်သူတွေကကြားပြောတဲ့အခါကျတော့ဖះတော့တင်းဝိဇ္ဇာတယ်ပြီးတော့အဲဒါဝိဇ္ဇာသုံးခုပဲလို့ဆိုတာဖះပြောတာမဟုတ်လားဗျာပါလေဝိဇ္ဇာစရဏတပ္ပနောဆိုဝိဇ္ဇာဆိုတေဝိဇ္ဇာပြောတာပဲဗျာ။တော့ဒေဝဇက်ခုဝိဇ္ဇာအဲခုနဘုဝိနိဝတ္တနုတ္တိဝိဇ္ဇာအာတောခယဝိဇ္ဇာပေါ့ဗျာ။ဒီတုတ်ခုကိုဖျားကျုပ်တို့ဖျားပေါက်တာပဲဗျာ။တော့အဲအဲကြောင့်ဘုလို့သူ့ဒေဝိဇ္ဇာလို့ပြောရတာပါပဲ။သူကနေပြီးတော့ကောသလပိကြီးကမေးတဲ့အခါမှာငါ့ကိုအဲတပည့်ကြီးညံရတယ်လို့သိတယ်တပည့်ကြီးညံရတယ်လို့ပြောကြတာတည်းကတော့ငါ့ကိုစွတ်စွဲတာပါပဲလို့ဒါလိုပြောတယ်ဗျာတော့သူတပည့်ကြီးညံရတာမဟုတ်ပါဘူးပေါ့တပည့်ကြီးညံဆိုတာဟာဘာဖြစ်ဖြစ်သိတယ်ဆိုတဲ့ဟာမျိုးပြောတာပေါ့ဗျာဟိုလေဒီဂျိနေရဲ့ဆရာကြီးဖြစ်တယ်နိဂထနာတဗုဒ္ဓပေါ့နော်အဲနိဂထဆရာကြီးကတော့ตัวตาวิญญาณญาณยาเลยตัวตัปปะฐัตติปุคคุจีลูกทุกข์ตัวเจียญาได้อลิถาชื่อขันอยู่ได้อลิถาชื่อไอ้เราพญานี่แก้เยเลยเปียดีล่ะเออดีละเบยောက်ได้ลั่นโนหะเนี่ยเมยตะบ่เนาะเออดีละชินเปียชินเปียโหดีละเบยောက်ได้ลั่นแลหะเนี่ยเมยเลยสิตัวตัปปะฐัตติผิดนี่บ่บ่รู้เมยเนี่ยล่ะตรงเนี่ยไอ้รู้ย่อล่ะบ่เนาะดีซุตั้วขันเลยสุกระโดดซ้อบ่ล่ะกูก็ပြောไล่เลยซ้อล่ะကတော့ဆိုပါလို့ပြောပဲအိမ်ပြဘာလို့မရမဲ့အိမ်ပြဘာလို့သွားရနေရတုံးမို့လားအဲအဲ့လိုလေအဲ့ဒီခုနဂျေးရဲ့ပုဂ္ဂိုလ်ကြီးကိုကျုပ်တို့ဖျားတေးရော်တယ်ပေါ့ဗျာတော့တခါသူ့ကိုမေးကြတဲ့အခါကျတော့သူ့ကိုတဲ့သဘာခရတသဘေညူလို့ပြောတာတဲ့အဲသူပါဠိစကားလုံးလေးရှိတယ်ဗျာသူ့ကိုဆွတ်ဆွဲတယ်လို့အဓိပ္ပာယ်ရတဲ့စကားလုံးလို့ဒါငါ့ကိုဆွတ်ဆွဲတာပဲတဲ့အဲ့လိုမဟုတ်အောင်ဆိုလို့ရှိရင်ရှင်ဖျားတို့လို့ဆိုဘယ်လိုသိရပါတော့ဖျားလို့မေးတဲ့ခါကျတေဝိဇာလို့သိရပဲလို့သူတို့ပြောတာဗျာတော့တေဝိဇာကိုဘာလို့ကျိုးပြန်ကြည့်တယ်အဲသုံးထပ်ကွမ်းဝိဇာလို့ပဲပြောမှာပေါ့ဗျာဘာလို့ဆိုတော့အဲပုဝေနိဝတ္တနုတ္တိအဘိညာဉ်ကလည်းပဲဝိဇာတစ်ခုပေါ့နော်အဲဒေဝစကုအဘိညာဉ်လည်းဝိဇာတစ်ခုပေါ့ဗျာနော်အတောခရအဘိညာဉ်လည်းဝိဇာတစ်ခုဆိုတော့ဝိဇာဖြစ်မှုဖြစ်မှုဒုက္ခသူစီမှာဖြစ်နေတာလို့ဆိုတော့ဒုဋ္ဌကွမ်းလို့သူပြောရမှာပေါ့နော်ဝိဇ္ဇာဒုဋ္ဌကွမ်းပဲလို့သူပြောရမှာပေါ့အဲ့ဒါကိုဒုဋ္ဌကွမ်းဝိဇ္ဇာလို့ဘုရားကိုပြောပါလို့ဒီဝိဇ္ဇာလို့ဘုရားကိုယ်တည်းကတုတ်တဲ့တွတ်ရွတ်ပြီးပြောခဲ့တဲ့စကားကိုကျွန်တော်တွေ့တာရတော့အဲ့လိုဆိုတဲ့အခါကျကျုပ်တို့ဘုရားကိုပဲဝိဇ္ဇာ၈ပါးတောင်ရှိတယ်တဲ့သူကလည်းပြောသေးတယ်ဗျာနော်အဓိပ္ပာယ်တောတာဝိဇ္ဇာတပါးအတွဲပါးကြားတဲ့ပေါ့ဗျာတော့ပရစေတဝိဇာတတဝိဇာတို့ဆိုတာတွေဟောပေါ့ဗျာကိုလျှောက်ပြောကြတာဗျာတော့အဲ့ဒါတွေကနောက်သူတွေအတိပြောတဲ့ဟာပါလို့သူတို့ပြောရမှာပေါ့တော့ဝိဇာ၈ပါးလို့ပါလို့ဆိုတာနောက်သူတွေပြောကြတာပါတကယ်တော့ဝိဇာ၃ပါးပါလို့ဝိဇာ၃ပါးကတည်းကဒေဝစကုဝိဇာပို့ဝေဒီဝတာဒုတိဝိဇာဘယ်လိုဟာတုံးလို့တခါပြောကြရရှိပြန်တာပေါ့နော်ပို့ဝေဒီဝတာဒုတိဝိဇာဟိုသူကပြောတဲ့အခါမှာဗါတဲ့ကျုပ်တို့ရဲ့ဖះရဲ့ဧဝေဒုတံအောက်မှာရှိနေတဲ့ဇာပေတွေထဲမှာပဲအဲ့ဇာပေတွေထဲမှာပဲဒိဗ္ဗအဲဟိုတဲ့ပုဝေနိဝတ္တဒုတိဆိုတာတဲ့သူ့ကိုတဲ့အဲလွန်ခဲ့တဲ့တဘဝဟာကိုဘေးလေသူတည်တယ်တဲ့ဒါပုဝေရှေးခါရှေးဘဝကအဲတဘဝပေါ့နော်အနုတ္တိပြန်လဲအောက်ပေးလို့ရတယ်ပေါ့နော်ဘဝတရားဟာတွေကိုလည်းပဲသူပြန်လဲအောက်ပေးလို့ရတယ်ပေါ့နော်ဘဝတထဝဟာလဲသူပြန်လဲအောက်ပေးလို့ရတယ်ဟိုဘက်တကဘာဟာလဲပြန်လဲအောက်ပေးလို့ရတယ်ဟိုဘက်အကုန်လုံးပေါ့ဗျာအတိုင်းစားမရှိအကုန်လုံးအောက်ပေးလို့ရတယ်လေဗျာကဲအဲ့လိုမျိုးလို့စာထဲမှာပြောထားတယ်ပေါ့ဗျာအဲဒီလိုစိတော့စာထဲမှာပြောထားရဲ့ဥပ္ပေသူတံပါတဲ့
စာရဲ့အောက်ထဲမှာပြောထားတယ်ဆိုတော့အဲ့ဒါကတော့ဘုရားဟောပေါ့နော်လို့ပြောချင်စရာရှိတာပေါ့နော်ဘုရားဟောမဟုတ်ဘူးဘာလို့ဘုရားဟောမဟုတ်ဘူးလို့ပြောရမလဲလို့ဆိုရင်ဘုရားဟောတာရဲ့ပင်မကဒီအေဝမေတ္တံရဲ့ပင်မကဆိုကြတော့ဆိုအဲယဟန်ရဲ့ဂျေဇူးတရားဟာဘာအတွက်ရှိတုံးလို့အသာတတကမေးတာပေါ့နော်ယဟန်အဲယဟန်နေဟာဘယ်လိုအကျိုးတရားဖြစ်ထွန်းလို့ယဟန်လောရတာလဲလို့မေးတဲ့အခါမှာဘုရားပြောတာပေါ့နော်ဩယဟန်ဆိုတာဟာတကယ်တော့ဒီအတော်ခရရပြီတခါလားဒါအတော်ဒီကုန်ပြီတခါလားဒါလူလောကကိုလည်းအာတော်ကြီးကိုအောင်ဖြတ်ချဖို့ရန်အတွက်ပဲဖြစ်တယ်လို့ဆိုတာပဲသူပြောတာလေအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီအာတော်ကြီးကုန်တယ်လို့ဆိုတဲ့ဟာရဲ့ရှင်းတာပြောတဲ့စကားတွေကဏိဂုံးတွေဖြစ်သွားပြီပေါ့အဲ့ဒီဏိဂုံးစကားတွေပြောတဲ့အခါမှာအဲ့ဒီဏိဂုံးစကားတွေထဲမှာခုနကတော့ပုဝေနိဝတ္တနုဒတိအဖေရှင်ဖွင့်တဲ့အခါကျဟာဒဲဥဖြစ်နေတော့ဗျာနော်ဘဝတွေကတရားမကတထောင်ကတကဘာမကနဲ့ကဘာမကအဲ့ဒါတွေဒီအထီတော်ကျုပ်တို့ဖျားပြန်တွေးနိုင်တယ်လို့ဆိုတာမျိုးလို့ဟောပြောတော့တာဆိုတဲ့အခါကျတော့ဒီဘဝေနိဝတ္တနုဒတိညာတော့မဟုတ်ဘူးပေါ့ဗျာเนาะဘဝေနိဝတ္တနုဒတိညာဆိုတာဘာလဲလို့ဆိုရင်တော့တကယ်တော့ကျုပ်တို့ဖျားအကြည့်ခိုင်းတာလူအကြည့်ခိုင်းတာမဟုတ်ဘူးဟုတ်တော့လူကတော့သမုတ္တိပစ္စည်းကြီးပဲမဟုတ်လားဒါပေမဲ့လူရဲ့အစိတ်ပိုင်းဖြစ်တဲ့ဓာတ်သဘာဝတွေဖြစ်တဲ့ပရမတ်တွေကိုအကြည့်ခိုင်းတာလည်းမဟုတ်ဘူးအဲ့ဒါကတော့အဲ့ဒီပရမတ်တွေကဒီလူကောင်ကြီးရဲ့အစိတ်အပိုင်းကလေးတွေမဟုတ်လားပရမတ်တွေဖြစ်သွားရောပရမတ်လည်းအကြည့်မခိုင်ဘူးသမုဒ္ဒိလည်းအကြည့်မခိုင်ဘူးသူအကြည့်ခိုင်တာဘာအကြည့်ခိုင်တာလို့ဆိုတော့ဒါအပုကိုအကြည့်ကံကိုအကြည့်ခိုင်တာမဟုတ်လားကံကိုအကြည့်ခိုင်တာဆိုတဲ့အခါကျတော့ဟောဘုရားတော်ပုဝေနိဝတ္တနုဒတိဆိုဆိုတာတော့ကံကိုပြန်ကြည့်တတ်တာကိုပြောတာပေါ့ဗျာနော်သူရဲ့အစာဆုံးဖျားဖြစ်ပြီးနောက်ပိုင်းမှာပြောခဲ့တဲ့စကားလေးအနေထားရဆိုရင်လည်းပဲဩဒီဇာတိတန်တရားကြီးတဲ့ပါပြေလွှားနေလိုက်တာပေါ့ဒါဘယ်သူကစတာတုံးလို့ဆိုတာကိုရှာလို့ကိုမသိဘူးတဲ့မသိလို့ပိုးရှာလိုက်တဲ့ခါကျပိုးတောင်ဆင်းရဲသေးတယ်တဲ့ဒါအဲ့ဒါမှမနောက်တိသွားတဲ့ခါကျတော့အဲ့တန်တရားရပ်ပါတယ်တဲ့နောက်ထပ်အဲ့ဒီတန်တရားရပ်သွားပြီမလို့ငကိုရှိနေပြီသားဖြစ်တဲ့အတွက်လဲနေပြီသားတွေရဲ့ဒီအကျိုးကျေးဇူးတွေရှိနေတာဆိုတော့အဲ့ဒါတွေကိုဘာနဲ့ဖြတ်တုံလို့ဆိုတော့အဲ့ဒါတွေကိုပြောင်းပြန်လှမ်းမယ်တဲ့ပြောင်းပြန်လှမ်းတယ်ဆိုတော့ခိုးတယ်ဆိုရင်မခိုးရတဲ့ပေးလိုက်တယ်လိမ်တယ်ဆိုရင်မလိမ်မဲ့တဲ့အမှန်ကန်ပြန်ပြောလိုက်တယ်ငါမင်းလိမ်ပြီးသွားတာကွာခွင့်လို့ပါတော့ရဆောင်မျိုးပေါ့နော်အဲအဲ့လိုမျိုးလို့ဒီဝိရတိပေါ့နော်ဝိရတိလောက်လိုက်တယ်ဟိုကတော့ဒါတွေကသူ့ရဲ့အမှုတွေပေါ့နော်ဒီအမှုတွေကိုဝိရတိပြန်လုပ်တယ်ဒီအမှုတွေမှာပြောမနေစေပါဘူးလို့ဆိုရတာမျိုးနဲ့အဲ့လိုပြန်လုပ်တဲ့အတွက်အဲ့ဒီတန်တရားလဲပြီးသားတွေလည်းအကုန်ပြန်ပြီးကုန်တယ်ပေါ့ဗျာဒါအဲ့ဒါဘာလို့ပြန်ပြီးရလို့ဆိုတော့သူကသိစရာဒီကံလုတာတော့လူတိုင်းသိတယ်ကံလုပြီးတော့အဲ့ကံရဲ့အကျိုးဖြစ်တာကြတော့လူတိုင်းကိုမသိဘူးဘယ်သူမှမခေါ်တိုင်းဘူးလူတိုင်းကိုမသိနေတဲ့ကံရဲ့အကျိုးဖြစ်တာဟာအဲတော့ဘာဖြစ်လဲနောက်ကံတစ်ခုဖြစ်တယ်ဆိုလို့ရှိရင်သူ့အတိတ်ကိုပြန်မြင်ရမှာပေါ့လားဟုတ်ဩအတိတ်ပြန်မြင်ရမှာလို့ဆိုတဲ့အခါကျတော့အဲ့ဒီအတိတ်ကဘယ်ဟာဖြစ်တာဆိုအရင်လှုပ်ခဲ့တဲ့ကံရဲ့အနာဂတ်ဖြစ်တာအရင်လှုပ်ခဲ့တဲ့ကံပြီးရဲ့ဖြစ်ကြံခဲ့တာဝိဘက်ပဲပေါ့နော်အဲ့ဒီဝိဘက်ကအဲ့ဒီကံကနေဆိုရဲ့အနာဂတ်ပြီးခဲ့တဲ့ကံကနေဆိုရဲ့အနာဂတ်အခုကံနေဆိုရင်တော့အတိတ်ပဲเนาะဟောအဲ့လိုဖြစ်တာအဲ့လိုမျိုးလို့ဖြစ်တာဖြစ်တဲ့အတွက်အဲ့ဒီအတိတ်ကံကိုအတိတ်ကိုကြည့်တယ်ဆိုတာအဲ့လိုမျိုးလို့ကြည့်တာပေါ့ဗျာအဲ့ဒီကံကနေဘာဖြစ်စေလို့ဆိုတော့ကိလေသာကိုဖြစ်စေတာပေါ့เนาะကိလေသာကိုဖြစ်စေတဲ့အခါကျတော့ဟောအဲ့ဒီကိလေသာကဘာပေါ့ဗျာเนาะအနာဂတ်ရဲ့အတိတ်ရဲ့ပြီးဆုံးပါရဲ့လို့ဆိုတဲ့သုံးခုပေါ့ဗျာเนาะကိလေသာကအတိတ်အခုကံကပြီးဆုံးပါခုနဝိဘက်ကြတော့အနာဂတ်ဖြစ်သွားပြီမဟုတ်လားအဲ့ဒီအနာဂတ်ကပဲအဲ့ဒီအတိတ်ကံကိုပြန်အတိတ်ကိလေသာကိုပြန်ဖြစ်စေဖို့အတွက်ဟောနှိုးလိုက်တာဖြစ်လာပြီမဟုတ်လားအဲ့ကြောင့်မလို့အဲ့ဒီရှေ့တွေတို့တောက်တွေတို့တည်တယ်လို့ဆိုတာဘိုးဘေနိဝတ္တဒုတ်တိတဲ့ဟောကျွတ်လို့ဗျာ तू ပြောချင် तू ပြောလို့တာကတော့ဒါပဲ तू ပြောလို့တာဒါပဲဖြစ်ပဲ तू ပြောလို့တာဒါကိုမဟုတ်ဘူးကွာတဲ့ဆိုတာပြောလို့
ဒီကနေ့ကတော့အားလုံးခါထုံကန်ပြီးတော့ညင်းနေကြတာလို့သူပြောကြသဘောပဲเนาะအဲ့တော့ဘုဝေနိဗ္ဗာန်နှုတ်တိညာဆိုတာကြီးကကျွတ်တော့ဟိုဘွားတွေတိတာတွေဟိုဘွားတွေဒါဟိုဘွားတွေကိုဟိုဘွားတွေကိုတိတာတွေတဲ့ဟောကျွတ်တော့ယူနေကြတယ်ဗျာအဲ့ဒါတွေကတော့ကျွတ်တို့ဘုရားရဲ့ပင်မပြောဆိုစကားကိုချုပ်ဖဲ့ပြတဲ့ဟာတွေပဲပေါ့ပင်မပြောဆိုစကားဆိုတာဘာလို့လို့ပြီးတော့ငါနောက်ဘွားတွေဆိုတာတွေကိုငါမပြောဘူးလို့ဘုရားပြောပြီးနေမှာပဲမပြောဘူးလို့ဆိုတဲ့ဟာကိုချုပ်ဖဲ့တာပဲမဟုတ်လားဗျာတော့အဲချုပ်ဖဲ့တာကိုမဖြစ်စေရဘူးသူပြောတဲ့စကားတော့အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတကယ်တမ်းဒီအတိတ်ကိုတည်တယ်အတိတ်တည်တယ်ဆိုတာပုပ်ဝေရှေးကဖြစ်ခဲ့မှုတဲ့ဘဝကိုအနုတ္တိပြန်လဲအောင်မိနိုင်တယ်ပုပ်ဝေနိဝတ္တနုတ္တိညာနာတော့အတိပဲပေါ့ဗျာဟိုအဲ့ဒီအတိပဲဆိုတာဒါပုပ်ဝေနိဝတ္တနုတ္တိညာဆိုတာတကယ်တော့ဒါတုကိုပိုင်ထိုးထွင်းပြီးတော့တည်တယ်အတိပေါ့သူများကအဲ့လိုပြောယုံနဲ့မတည်ဘူးသူကိုပိုင်ကိုတည်သူဟာတဲ့သူကိုတည်လာတာဖြစ်တဲ့အတွက်ကိုပိုင်အတိဖြစ်တဲ့အတွက်အဲ့ဒီကိုပိုင်အတိကိုအဘိညာနာလို့ပြောတာပင်ញံလို့ပြောတာပေါ့เนาะခင်ဗျားတို့လည်းခင်ဗျားတို့တရားတာတရားတဲ့သူတွေလည်းကိုယ်ပိုင်အသိရှိတာကြီးတယ်ပဲအဲအဲ့ဒီလိုတရားပါကိုယ်ပိုင်အသိတော့ရှိတာတော့ဟုတ်ကောပါဟုတ်ပဲပေါ့เนาะအဲကိုသမင်းချက်တဲ့လူကလည်းသမင်းချက်တဲ့ဟာပေါ့ပါကိုယ်ပိုင်အသိတိတာပဲအဲ့လိုပေါ်ပါတဲ့အလုံးလုံးတဲ့သူကလည်းသူအလုံးတဲ့အလုံးကိုကိုယ်ပိုင်အသိတိတာပဲဟုတ်တော့ဘယ်လုံးလုံးနေနေခိုးတဲ့အလုံးလုံးလုံးလိမ့်တဲ့အလုံးလုံးလုံးတတ်တဲ့အလုံးလုံးလုံးမကောင်းတဲ့အလုပ်လုပ်လို့ကောင်းတဲ့အလုပ်လုပ်လို့ကိုယ်ပိုင်တိရတော့လုံဖံများရင်ဝယ်ပါပဲအဥသောဝိဟိဆိုလို့ရှိရင်တွားတည်ပြီးတော့ဒါလိုက်တာလုပ်ဆိုတော့ဒါလိုက်တာကိုယ်ပိုင်တိတိပါနော်အစတော့ကတော့စတဝါတာစတဝါတာတွေဖြစ်ပါပေါ့စတဝါတာလုံရင်ကနေပြီးတော့ဟောနောက်ကြတဲ့ခါကျပေါက်ပါပြီလေအဲ့ပေါက်သွားတဲ့ဟာကိုအဘိညာပေါက်တာလို့သူတို့ပြောရပဲဟာအဘိညာဆိုတာဖျားမပေါက်တာလားတရားမပေါက်တာလားလို့ထင်ညတာပေါ့ဗျာနော်မဟုတ်ဘူးကာမတွေလည်းပေါက်တာပဲကာမတွေပေါက်တာတယ်လက်မကပဲတခါယူပသမားတွေလည်းပေါက်တာပဲအိုက်ပသမားတွေလည်းပေါက်တာပဲဗျာနော်ယူပသမားတွေကဘယ်လိုပေါက်တော့ဆိုလို့ရှိရင်ခုဘေးဒင်းရှားတွေဟောပြီးဆိုရတာဗျာမဲပါတာတွေပါတယ်လို့ပန်တာလည်းပါတတ်တယ်နော်ဒဲမန်နေအောင်ကိုသူလည်းပြောတတ်တာတွေရှိတယ်ဗျာနော်အဲ့တော့ဘာလုပ်တာလဲလို့ဆိုလို့ရှိရင်လေသူလည်းပေါက်တယ်လို့ပဲလို့ပြောရမှာဗျာတော့ကျုပ်စကားတော့ရှင်းရှင်းသွားပဲတဲဆက်ပြောလိုက်ဦးမယ်ကျုပ်ကဖုန်ကြီးကလေးတစ်ပါးနဲ့ဒီလာရှိုးပါတွေ့တယ်ဗျာအကျုပ်ကိုကြီးတဲ့ကျုပ်ကလည်းလိုက်သွားတာပေါ့တော့လာရှိုးပါရှမ်းပြည်လုံးဆက်ရာအတာဒီသာသနာအကြီးကဲဖုန်ကြီးပြန်တော်မူတဲ့အခါကျတော့ရန်ကုန်ကဒီဟိုတဲ့တောင်တန်းသာသနာပြုဆရာတော်ကြီးကလာပြီးတော့အဲ့ပါလာပြီးတော့သာသနာအလံကြီးတစ်ခုအဲ့ဒီအလောင်းကြီးကိုလွှမ်းညပါပေါ့ဗျာအဲ့ခါကျအဲ့ဖုန်ကြီးတို့တဲ့ကျုပ်တို့ရဲ့ရုပ်တော်တော်ကြီးတို့လည်းတည်တာဆိုတော့ခါကျလည်းသွားကြအောင်ကွာဆိုပြီးတော့ပြောတာတင်ကျုပ်လည်းသွားအဲ့ကျသူတို့ကတော့လူကြီးချင်းဆိုတော့စကားပြောတည်ကြတာပေါ့ဗျာအဲ့ကျုပ်ကတော့အဲသူ့ရဲ့ဟိုတဲ့ညီဆိုတဲ့အခါကျတော့ဘေးသားမှာတယောက်ထဲပါပဲအဲ့ကျောင်းကလက်ထောက်ဖုန်ကြီးကလေးတစ်ပါးကလည်းပဲအဲ့ပါအဲကျုပ်နဲ့လာစကားပြောတယ်ပေါ့နော်ဟိုကလူကြီးချင်းစကားပြောကျုပ်ကလူငယ်ချင်းစကားပြောပေါ့ကျုပ်ကမေးတယ်သူကဘာလို့လောက်တာတော့ပေါ့အဲဘာမှမလုပ်ပါဘူးလို့ဘာမလုပ်ဖဲနေလို့ရသလားပေါ့အဲနေလို့တော့လည်းမရဘူးပေါ့လို့အဲ့လိုဆိုလောက်တာကိုပြောပါလို့ဆိုတဲ့ခါကျအဲအလုပ်တွေကိုတဘိုးဖြတ်တဲ့လူကောင်ကိုလောက်တာပါလို့ကျုပ်ကပြောတော့ဗျာဟာဘာတဘိုးဖြတ်လဲလေသူတော်ရာဒါတဲ့အော်ဘာလို့ဘာဖြစ်တယ်ဆိုတာဘာလို့ဖြစ်တာလဲလို့ဆိုရဟာပြောနေတာဘိုးဖြတ်တာပါလို့အဲကျုပ်ကလည်းအဲ့တာဘိုးဖြတ်တတ်တာအဲ့ဒီခေတ်ကအဲ့ဒီအချိန်ကတိတ်ပေါ်နေတဲ့အချိန်ဆိုတော့အဲ့ဒါပြောလိုက်တာပေါ့နော်ကဲလို့ဆိုရင် तू မေးကြည့်တတ်မအောင်ပဲတဲ့မေးပါဆိုတဲ့အဲ तू ကပြောတယ်ဗျ तू တဲ့ကွမ်းလုံကိုစစ်တပ်ကခေါ်သွားလို့တဲ့စစ်တပ်ဆိုတာ तू ပြည့်သွားတာပေါ့ဗျာဟိုဘာကတော့ဗမာဖိုးကြီးကြောက်မရှိဘူးတဲ့ဟိုကဖိုးကြီးတွေအားတဲ့ပါလေဟိုလည်းပေါ့ဗျာရွံ့ကြောင်းနေတဲ့ရွံ့ကြောင်းနေဆိုတော့ဘိန်းနေပဲစားနေတာတဲ့ဖះရဲ့တော့ကြောတဲ့အခန်းထဲမှာဖះကန်းရဲ့တော့ကြောအခန်းထဲမှာဘိန်းမစားနေတာတဲ့ရွံ့ကြောင်းဖြာတော်တရားပေါ့နော်ဘိန်းဝတ်ဆိုပြီးတော့လည်းပဲသုံးဝတ်လို့ပဲပို့ရတာတဲ့လူတွေရတယ်ခဲအဲ့လိုဆိုတော့တဲ့အဲ့ဒီဖုန်ကြီးတွေလည်းစစ်သားတွေကတိတ်ကြီးမကိုးခွက်ချင်ဘူးပေါ့ဗျာအဲ့ကြောင့်မလို့ဗမာဖုန်ကြီးဖြစ်တဲ့လိုက်လာခဲ့ပါဆိုပြီးတော့လိုက်ခဲ့ပါဆိုပြီးတော့ခေါ်သွားလို့သူကွမ်းလုံးမှာကြောင်းထိုက်တရ
关楼嘛，交通道，公民那地啊，关楼啦，对不咯？楼台看见了，楼楼窄窄的，恰恰来的路窄了，我了，窄的看见了，都来得看湖边地包的，他看出来为了修的啊，说窄大的窄大了，我了，修泥岩，修泥岩的，都啊的，地的苦地多啦，这边，地的苦地多啦，不都八片半水哦，八片半都地，不都八八片五都八片五六地啊，我晓得，但呢，都来为那里。还有一片味道白家了，那时候变了改了，都要药片的，不把那药了表的，哎，都要都变短的，都要都变短的，这药家了不皮着家的啥的，都爱表的包家的，药家不皮着，哎，那跑路皮大跑路皮大的，不皮大跑路皮大的，我就没有呀，就没个就为了表的，都还有带来表来呀，跑来安南了那包呀。皮大包路皮大是啊，罗大找对了不？没皮大包路皮大是杜马拉，我就和臭彪了嘛，不啦？杜马拉和臭彪嘞，杜少干子路皮吧，所以呢，对，杜大爷嘛彪的呢，就家屋嘞蒙嘞彪嘛，喏，是不是叫彪了不？喏，那个咯，西卡啊，西部一定要不要？多的特别这个啦，西卡西部出来的，到了某几年就掉不不喏，那个的特别到。ตัวนี้เป็นด้วยดูนี่เลยขจารตัวเสียดาบว่าเราต้อนไล่จ่าเลยเดี๋ยวท่าชีดสุดเลยขจารอตัวเลยต้อนไล่ขอเลยเลยต้อนไล่ขอเลยครับตัวดอกไม่ไล่เฉียนออกเลยตัวเท้าจ่าเลยขจารเท้าเนี่ยมาปาลูดเราเลยสุดเลยขจารเท้าเนี่ยมาไม่เนี่ยเจียมก่อนเนี่ยไอ้เราพี่ก็รักอะไรชีดสุดตัวพาวันลงมาลงอะไรสุดเลยไม่เนี่ยเจียมเนี่ยขจารเท้าเนี่ยมาพูดยี่เดียวกับไม่ใช่สิ่งเดียวเลยเออพ่อยูบริสัยเดียร์หาตัวไปแล้วไหมตัวบริสัยด่าได้ครับบริสัยนี่เจ็ดเอสูบเราอย่ารอพ่อยังตามบูเดียวไปเลยด่าเลยตามบูเดียวยาเจ็ดแค่ยาเจ็ดแค่ไอ้ตามบูเดียวเจ็ดไปแล้วตัวบริสัยด่าเออดูพี่เท่าเนี่ยเปลี่ยนตัวเราอะไรเปล่าบ้ากูด่าตัวมาใส่เปลี่ยนดอกวะเนาะไอ้ที่อันนี้ไปแล้วเท่ากันลุ่นลาเลยลุ่นใช่ด่าลุ่นลุ่นด่าเนี่ยมาว่าไหมไอ้ลุ่นลาเนี่ยขาดจารอตู้เนี่ยไอ้ลูกเอ๋ยที่แม่พี่ขอเลยตัวตัวนี่จะลูกเนี่ยขอเลยขาจะเอาเลยตัวยิ่งลูกอ่ะไม่ยากเลยยิ่งตัวตัวนี่จะสวยเลยจ้ะท่านเนี่ยตู้เลยไล่ตัวอะไรเนี่ยไล่ตัวพี่ขาจะเราแม่พี่ได้เลยแต่เขาบ้านเราไม่ยากแก่บ้าบูเลยปั้นเลยมันมันแก่บูบ่เนาะท่านไอ้ลูกพี่ไปมาเลยเปลี่ยนลาเลยขาจะเราตู้ไอ้เท่าเนี่ยเปลี่ยนลาปีเราไปแม่พี่ไม่ตัวแก่บ้าบ้าตู้ไอ้น่าก็เลยเลี้ยงเดียวก็ก้าไต่ด่ามันได้เห็นแยกกระยาตัวนี้ไปหรอที่ก็เลี้ยงก้าไต่ด่าไม่สิเนี่ยดูไต่เนี่ยหายบงเดินได้ยันหาได้ยังยันได้ก็จะรอเฮ้ลูกที่ก็เลี้ยงก้าไต่ด่าเลยได้เพื่อนเด็กเป็นงาไต่เด็กลูกมีนะส่วนงาเลยอยู่ลาบอตุกตุเอลูกเชิดอะไรแต่แกได้ตัวอะไรอย่างพี่เลี้ยงก็จะรอแต่แกได้ตัวอะไรก็จะน่าจะขาเอลูกเดียวก็ขาเลยเดี๋ยวตัวคู่ LCD พี่ไปหาตัวคู่มีพี่ยังเหรอเลยมีเนี่ยขาจาเราตู้มีว่าตัวพี่เราอะไรเอ้ยเนี่ยนี่คลีโอถ้าได้เนี่ยลุ่มยาวเด่นเนี่ยมาตัวท่าไรโอ้ถ้าไอ้ลุ่มมีท่าไรบ่การมีนาไอ้หนุ่มมีนาพี่พูดเลยงาไอ้ลุ่มพี่พูดลุ่มพี่เราละคุณเด็กงามีลุ่มลุ่มเด็กคลีโองาพี่เราละลุ่มเด็กเนี่ยตัวท่าสุดไอ้ลุ่มเด็กเนี่ยมากูเลยได้ด่าเลยยังไงล่ะเลยไอ้ลุ่มพี่ด่าบ่เนาะเออคุณได้รู้ว่าตู้ดอบี้ขอได้ขาดโตได้ไล่ตัวไปดอบี้ได้ขาดจะดูแบบเชิดอกเลยเอ้ยยังเล่าจากดูแบบเชิดอกเลยนะพาพี่รู้เลยสุดดอบี้ด่าสุดดูเนี่ยเอาจิ้วล้นนะพ่อหลานก็พอเราตั้งพูดจิ้วล้นนะเชิดเด็ดเว้ยเอ้ยสิ่งที่กายใหญ่ได้สิ่งที่จะคุตู้ที่มาขัดสังกัดตัวแบบมีสุดเลยขาดจะรอตู้หัวเปลี่ยวตัวเลยสุดเลยจะจ้วงเปลี่ยวละพ่อเนี่ยเอ้ยนี่เปลี่ยวอะไรได้ขาดจะตัวด่าเลยตัวนี้ตัวเปลี่ยวตัวอย่างตู้หาวพ่อหัวตัวเลยเออดูบ้านเราบ้านลูกผมเนี่ยอยู่บ้านเด็กก็มาเดียวอย่างเนี่ยมาสลาบาลาผมเนี่ยเนาะไอ้เราตัวดูน้าเลยตัววิ่งลูกสุดเลยเจ้าผมน้าเลยวิ่งลูกเดี๋ยวเจ้าเราผมเนี่ยตัวทุบยาที่ถ้าชูเรียบมาเนี่ยผู้รอดเนี่ยเอาชีวิตเลยผู้รอดเดียวกันดูเด็กตียันดีอะไรผู้รอดเดียวกันเราเขาเรียกว่าเด็กเช่นเด็กเดียวเนี่ยผีเว้ยเนี่ยพูดเราเดียวกันเราดูในยันนี่พูดเราเราอะไรแบบสีดีดีเลยไอ้ที่เด็กเนี่ยพยายามเลยสีดีดีเลยทุกแบบเลยเว้ยเขาบอกเนาะ
တချင်းတရားတော့အမေရိကန်ကိုထွက်သွားပြီအဲအဲ့ဒါအဲ့ဒီဘိုးတော်ကသူ့စီပါလာပြီးတော့ဘေးတဲ့သူတွေလည်းမှန်ညတာဆိုတော့လည်းမေးကြတယ်တဲ့မေးတော့တတိတော့ကောင်ပါကလေးတယောက်ဖြစ်တယ်ရောအဲ့ကောင်ပါလေးတယောက်တော့သူကလည်းစိတ်ကဖောက်ပြသွားတဲ့ခါကျတော့လူသူကင်းပြတ်နေတဲ့အချိန်လေးမှာသူကလည်းအဲ့ကောင်ပါလေးကိုထပ်ဖက်တာထပ်ပြီးဖက်ပြီးလုံးလိုက်တာပေါ့ဗျာလူတယောက်ကဝဲလာတဲ့အတွက်ဘာမှတော့မအောင်မြင်လိုက်ဘူးလေလုံးတာလေအဲ့လုံးတာဘာမှမအောင်မြင်တဲ့အခါကျတော့အဲ့သူအဲ့ဒီဆက်ပြီးတော့လဲဟောတာပေါ့လို့ဘယ်လိုမှမမြင်တော့ဘူးလေဟောတဲ့ဟာတွေကဘယ်လိုမှမမြင်တော့ပဲနဲ့သူ့လက်ဝါးကိုကြည့်လိုက်တယ်ဆိုရင်လက်ဝါးတွေကအကြောင်းတွေပဲမြင်တာလေဘာမှမမြင်တော့ဘူးလေရှေ့တာကပေါ့နော်အရင်တော့ကတော့လက်ဝါးကြည့်လိုက်တယ်ဆိုရင်လက်ဝါးကအကြောင်းနေတယ်မဟုတ်ပဲတဲ့အဲ့ဒါတွေကနေပြီးတော့အမြင်တွေထွက်လာတာတဲ့ဒီလက်ဝါးရဲ့အကြောင်းကတော့ဟိုတယ်ပေါ့ဗျာတက်ကဟိုတယ်လေးပုံတရာပေါ့ဒီရှုစရာအကွက်ကလေးပုံတရာပေါ့လို့အဲ့ဒီရတဲ့ခါဖွားလိုက်တာအကုန်လုံးသူဖြစ်ပဲအကြောင်းတွေအကုန်လုံးပြန်လာတာတဲ့အခုတော့လက်ဝါးကြည့်လိုက်အကြောင်းပဲမြင်တော့တယ်တဲ့ဘာမှမြင်တော့ဘူးလို့ပြောတယ်တဲ့အဲ့ဒါဖြစ်ပြီးတဲ့ဘာဟောဟောသူ့ဟာမမှန်တော့ဘူးတဲ့ဒါဟောအဲ့လိုပြောတယ်မမှန်တော့ဘူးလို့ဆိုတာမမှန်မှလည်းသိတယ်တဲ့ကိုကူကိုတိုင်းကမမြင်တော့ဘူးတဲ့ဟောတာအဲအဲ့လိုဖြစ်တယ်လို့ပြောတယ်တဲ့အဲတော့ तू ကအဲ့လိုဖြစ်တဲ့အတွက်အဲ့ဒီသူကြီးပါအဲ့လိုပြက်သွားတယ်လို့ဆိုတာကိုပြန်ပြီးထောက်ခံပေးလိုက်တာအဲ့တော့သူ့အဖြစ်ကို तू ကနေပြီးတော့ပုံလေးထုတ်ပြီးတော့ထောက်ခံတာလို့ပြောပါပါဗျာအဲအဲ့လိုရှိပါတယ်ဗျာနော်ဆိုလိုတာကတော့ဇံပေါက်တယ်လို့ဆိုတာဟာဇာဝင်တယ်ဆိုတာကတော့ဘယ်ရာပြုတ်ဆိုလို့ဇာဝင်သားတယ်ဗျာသာဝင်စားလို့ရှိရင်အဲ့ဒီဇာန်ကလည်းပဲပြည်စပဇာန်အထိရောက်ပြီလို့ဆိုရယ်အဲသူဘေးရလည်းပေါက်တော့ပါပဲဗျာတော့အခုနကပြောခဲ့တဲ့အမြင်ပေါက်တာလည်းအဘိညာဉ်ပေါက်တာပဲဗျာတော့အခုနကတော့ဗတိစိတ်တဲ့အဖိုးကြီးဆိုတာဟိုတယ်အဲစစ်ဖို့အတွက်ကြီးဆိုတာလည်းပဲသူလည်းအဘိညာဉ်ပေါက်တာပဲဗျာတော့အဲအဲ့လိုအဘိညာဉ်ပေါက်တာအဲ့ဒီအဘိညာဉ်ကိုပြတ်သွားအောင်ကဘယ်သူကလှုပ်တယ်တော့လို့ဆိုရယ်အဲ့ဒီဇာန်နဲ့ဆန့်ကျင်တဲ့အရာတစ်ခုကိုသူကလှုပ်လိုက်ပြီလို့ဆိုတဲ့အခါကျတော့သူပေညာလည်းပဲပြတ်သွားပါပဲမဟုတ်လားဗျာအခုလည်းအဲ့ဒီတိုင်းပဲအဲ့ဘုံကြီးလည်းပဲအဲသူ့ရဲ့ပေညာသူအပေညာပေါက်တယ်လို့လည်းမသိဘူးတိတော့နေတယ်အဲအဲ့ဒါတည်းသူတစုံတစ်ခုလှုပ်လိုက်တာအဲ့ဒီဇာန်ကိုပြက်စီတဲ့အတွက်သူ့ပေညာလည်းပြတ်သွားတာဖြစ်ပါအဲ့ဒါကိုသူကနေပြီးတော့သူတို့မြို့မှာရှိနေတဲ့ဘိုးတော်တဲ့သူကနေတန်းရှင်ပြီးတကလားကျုပ်ကိုထောက်ခံပေးတာပေါ့ဗျာနော်ကျုပ်ပြောတာဟုတ်ပါတယ်လို့ဆိုတာမျိုးပေါ့ဗျာအဲအဲ့လိုပေါ့ဗျာဆိုလိုတာတော့အဘိညာတော့ဘသူဖြစ်ဖြစ်ပေါက်ပါအဲဘသူဖြစ်ဖြစ်ပေါက်ဘာလှုပ်တာတွေတကယ်ကိုစွဲမြဲပြီးလှုပ်သွားပြီဆိုရင်ပေါက်သွားပါပဲလို့သူတို့ပြောရမှာပေါ့ဗျာเนาะအဲအဲ့လိုပေါက်သွားတာဟာဒါဥပ္ပခကိုရောက်သွားတာပါဗျာဥပ္ပခဆိုတာတရားတည်းဆက်လင်းလို့စိတ်ဝင်စားတာကိုပြောစရာမရှိတော့ဘူးပေါ့ဗျာเนาะဒါကိုကြိုက်နှစ်သက်တာလည်းပြောစရာမရှိဘူးဘုတ်တီတာလည်းပြောစရာမရှိတော့ဘူးဒါလည်းဒီလှုပ်တဲ့ကိုတည်းတသားတည်းဖြစ်သွားပြီဒါအဲ့ဒီအလိုလိုရတာလည်းမပြန်မတော့ဘူးသူကတသားလည်းဖြစ်သွားပြီဖြစ်တဲ့အတွက်ဥမာကျိုးတို့စီထဲထိုးကြတယ်လို့ရာထိုးကြတယ်လို့ဆိုရဲသူတွေကလည်းပဲချိန်တွေအများကြီးသူတို့အလိုလိုကြရတာပဲသူတို့မပြန်မတော့ဘူးအဲမပြန်မတော့ဘူးလို့ပိုလို့ရင်တော့လည်းလှုပ်တဲ့အလျောက်တိုင်းသူ့ရဲ့ယောဂဗျာတို့ဘာလို့တော့ဖြစ်တာပေါ့ဗျာတော့လူကတော့ပါမှန်မသိဘူးဘာတယ်လို့မထင်ဘူးဒါပဲလို့သူတို့လည်းပဲကိုယ်ကာယကြာဆုံးတာတွေတော့ဖြစ်တာပေါ့တော့အဲအဲ့လိုပဲဖြစ်တာပါဗျာအဲ့တော့ဘယ်ရာပြုတ်ဆိုအလုဟာတကယ်ကိုစိုက်ပြီးတော့လှုပ်ပြီလို့ဆိုရင်တော့ဝိတဝိသာရဗီတိဒုက္ခဧကဂရာတဲ့မကတော့ဘူးလေဥပ္ပခဧကဂရာအထိရောက်တယ်ပေါ့တော့ဝိတဝိတကပထမသာဝိသာရဒုတိယသာပီတိယတတိယသာဒုက္ခသရုထသာဒုက္ခလည်းမပါတော့ပီတိလည်းမပါတော့ဟုတ်တော့ဘာလဲဝိသာရလည်းမပါတော့ဝိတလည်းမပါတော့ပါတယ်လို့မသိရတော့ဟောဥပ္ပခဖြစ်သွားတယ်ဥပ္ပခဖြစ်သွားပြီဒီလှုပ်လောမန်းကိုမသိတော့ဘူးဒီလောက်ကတခါလေကိုပြေဝသွားပြီသူတဲ့တဲဖြစ်သွားပြီဖြစ်တဲ့အတွက်ပေါ့ဗျာတော့အဲအဲ့လိုဖြစ်တဲ့သူကကျော်ပြောပြတဲ့အလေးထားရှိတယ်ဟာပြင်းတယ်ဆိုတာမတတ်တဲ့လူဟာလို့တကယ်တော့တတ်တယ်ဆိုတာမပြေဘူးအပြေမရှိဘူးလို့ဆိုတဲ့သူဟာတတ်တဲ့သူလို့တတ်တဲ့သူဟာသူဖြစ်သွားပြီတော့သူဖြစ်သွားပြီဆိုတော့ဘာမှမပြေတော့ဘူးအဲမတတ်တဲ့လူကတော့ဘာမှသူကတည်းတော့လုံးစားလည်းမရှိဘူးလို့ဆိုတော့လုံးစရာပို့လို့သာလုတ်နေရတယ်ခိုင်းလို့သာလုတ်နေရတယ်ဆိုတာခါကြတော့ तू ပြင်းတာပေါ့ तू ဘာမတတ်သေးတာဆိုတော့ तू မဖြစ်သေးဘူးလေအလုတ်က तू မဖြစ်သေးတဲ့ခါကျ तू ပြင်းတာပေါ့အလုတ်က तू ဖြစ်သွားပြီလို့ဆိုရင် तू မပြင်းတော့ဘူးအဲ့လိုဖြစ်တာလို့ပြောရမှာပေါ့တော့အဲ့တော့ဒါ
ကာမတွေလည်းပဲဒီဥပ္ပခဆိုတဲ့ပြစ္ဆဝဆောင်ရောက်တယ်။ယူပတွေလည်းရောက်တယ်အာယူပတွေလည်းရောက်တယ်။ယူပရောက်တာကဘာဖြစ်တယ်လဲလို့ဆိုရင်ယူပရောက်တာကဘေးရခေါ်တတ်တာတို့ဘာလို့ဖြစ်လာလဲ။ဟုတ်ပါတော့ရှေ့ပြေခေါ်တတ်တာတို့တချို့ဘေးကလေးတွေပါပဲဗျာ။ကျွတ်တို့ရဲ့ဘေးကိုရဲ့အထက်တန်းထုံးပူဆိုတဲ့ရွာကဘေးကလေးဆိုလို့ရှိရဲ့။သူဘာလောက်တာရဲ့လို့လည်းမဟုတ်ဖက်တယ်။သူရှေ့ပြေတွေခေါ်တာအကုန်မှန်ဗျာ။ကျုပ်တော့ပန်လိုက်သေးတယ်လို့ပြောကြတော့ဖခင်ကပါတဲ့တော်ဆိုပြီးဖခင်ကပါဖခင်ကပါဆိုအဖဖခင်ကလည်းတနေ့မှကျုပ်စီကိုလာပြောတယ်ဘုန်းကြီးဖခင်ကပါတဲ့တော့ဘုန်းကြီးအဂိူးဆိုင်နေပါဗျာဘောအခန်းထဲကိုတယောက်တည်းခေါ်သွားပြီးတော့အဲ့ဒီလူတယောက်ကနေပြီးတော့ပြောတာပေါ့နော်အဖခင်ကပါတဲ့ဘုန်းကြီးတနေ့ရှိတဲ့အခါကျသေပါတဲ့ထောက်တဲ့ရောက်တဲ့ဟာသေတဲ့အခါကျဓာတ်တော်ကြပါတဲ့ဓာတ်တော်ကြတဲ့အခါကျတော့တဲ့ခြေတော်ပိုင်းကကြောက်စိမ့်ဓာတ်တော်ကြပါတဲ့ခေါင်းပိုင်းကနေပြီးတော့ဗတပြားဓာတ်တော်ကြပါတဲ့ပြောတော့ဟာဘယ်ရတယ်ပိုးတွေဘွာလို့ဓာတ်တော်ပါဗတပြားဓာတ်တော်ရေကြောက်စိမ့်ဓာတ်တော်ရေမရှိပါဘူးလို့ပိုးတွေလို့ဓာတ်ထီတော့လည်းမှန်မဲ့မထင်ပါဘူးကွာလို့ဘက်ခံရတယ်ဆိုတော့လည်းမှန်ကျင်တော့မှန်မှာပေါ်လို့အဲ့ဒါလည်းလွတ်ချင်လွတ်ပါပါကွာလို့ပြီးတော့လည်းထောက်တဲ့ရောက်တဲ့ခါကျတော့တနည်းရှိရဲ့သေးပါဆိုတော့လည်းမှန်ရင်တော့မှန်ပါပဲလို့တည်ခြင်းလွတ်ခြင်းနဲ့လွတ်ပါပါလို့ဘယ်နည်းနဲ့ပြည့်အကောင်ကတော့မှန်မှုကွာလို့ဘာလို့လဲဆိုတော့ကြောက်စိတ်ဓာတ်တော်ဖြစ်မှနဲ့ဗဒမြတ်ဓာတ်တော်ဖြစ်မှကြီးရဘယ်လိုမှကိုယ်မမှန်နိုင်ဘူးကွာလို့ကြောက်စိတ်ဓာတ်တော်လည်းရှိဘူးလို့ဗဒမြတ်ဓာတ်တော်လည်းမရှိဘူးပေါ့အဲ့တော့အကောင်တော့သူ့ဟာမှန်မှုကွာလို့မှန်တော့ကတော့မှန်မယ်လို့ထင်ပါတယ်လို့ဆိုတော့ကြတကယ်ပဲဗျာတနည်းမတိုင်ခင်အတွင်းထဲမှာကြိုလဲသေးမလားခါသေးမလားတဲ့ကိုယ့်ကိုယ်ကိုဘာလို့ပြရတာပေါ့ဗျာတော့ပါမတည်ဘူးလို့ဆိုတော့တနေ့ကကြော်သွားပြီဆိုတော့အဲသူမသွားပြီကွာလို့အဲ့လိုဖြစ်တာပါဗျာเนาะအဲ့တော့ဆိုလိုတာကတော့ဖြင့်ဓာတုဘာအထုတ်လို့လဲဆိုရင်တော့အဲ့လိုပဲဖျားရှိခိုးတာတော့ဘာလုပ်တာတော့လုံးမှာပါပဲဒီလောက်လုံးပါပါပဲတို့စီတရားရိပ်တာတွေပါလေမရှိပါဘူးသူဆိုပါလိုက်တာဆိုရင်အခုဦးစိန်ပထမတော့သူ့ရဲ့ရှင်သာဘယ်သူလဲတပတ်ဖြစ်တယ်သူဟုတ်ကဲ့ဦးသိန်းစိန်ဦးသိန်းစိန်ဦးသိန်းစိန်ကသွားမေးတယ်ဦးသိန်းစိန်ရဲ့ဆရာပဲသူကလဲအဲအဲ့လိုမျိုးလို့မေးတာကိုပဲအာသူတိုးတက်တော့ပါလို့ဆိုခေါ်လိုက်တာလေမဲဦးသိန်းစိန်လူလဲကိုးကွယ်တာဦးသိန်းစိန်တော့ကတပည့်တွေလဲကိုးကွယ်တာပဲအခုဒီလဲဘုံမှုတွေတို့ဘုံကြီးတွေတို့ဆိုလာလာနေလို့ဘုံလို့အဲ့ဒီဘက်က PDF တရားလွှမ်းမိုးနေတာဆိုတော့အဲ့ဒီကောင်မလေးကိုမနေရတော့ဘူးဒီခါတိုင်းကိုမန္တလေးစီစကိုင်းစီပြေးနေရပြီဟာဘာလို့ဆိုသူတို့အိမ်ကိုဘုံဘူးမရားတွေတို့ဘာတွေတို့ကလာလာတဲတာမို့လားအဲလာလာတဲတဲ့ခါကျတော့ဗီရက်တရားလဲရွာမှာရှိတာဆိုတဲ့ခါကျတော့ရွာမှာဗီရက်တရားသူ့အိမ်မိနစ်ရှုပ်လောက်တဲ့ဟာဆိုပြီးတော့တခါလဲသူတို့သူမနေရတော့ဘူးဒါအဲအဲ့လိုပေါ့သူကကြီးပွားသွားပါတယ်အတော်ကြီးကိုကြီးပွားသွားပါတယ်ဒါဆိုလိုတာကတော့ဒါဘာဖြစ်လို့ဖြစ်တာလဲဆိုတော့ဒါအဘိညာဉ်ပေါက်သွားတာပဲအဲဒီလိုပဲကျုပ်တပည့်တယောက်လဲမန္တလေးမှာလဲတက္ကမတယောက်ပါပဲသူကျုပ်စီကိုလာပြီးခလာတရားနာတယ်ပေါ့နော်ကျုပ်စီလာတာကသူ့ရဲ့ဒီအဘိညာဉ်ပေါက်တဲ့ဟာကိုဘာကြောင့်ပေါက်တာလဲဘာကြောင့်ဒီအတိတိရလဲလို့ဆိုတာဒီဘုန်းကြီးတော့တိလောက်တယ်ဆိုပြီးတော့သူ့စိတ်ထဲမှာမြင်လို့မလို့ကျုပ်စီကိုလာတာအဲလူတပည့်က30လောက်နဲ့လာတာနော်ဝေကောင်းစားလာနေပွဲလာတယ်လို့ပဲလာတာတခါလဲအဲတခါလာနှစ်ခါလာသုံးခါလာတဲ့ခါကျမှသူတေချာမေးတော့လာဗျာတော့ကလာပြီးမေးတဲ့ခါကျသူပြောရတာပေါ့ကျုပ်နဲ့တွေ့ရင်သူကကောက်သွားတယ်လို့ပြောရမှာပဲဘာလို့လို့ဆိုတော့မင်းအဲ့ဒါကြီးဆက်မလုပ်တဲ့တော့ဗျာလို့ဆက်လို့ရင်မင်းအခုလိုလည်းပတ်ဆံရမှာမဟုတ်တော့ဘူးလို့ဘာလို့ဆိုတော့မင်းကအကုန်လုံးကိုမေ့သွားမှာလို့အကုန်လုံးမေ့သွားမယ်ဆိုတာ तू ကယူပါ့ကိုပေါက်သွားတာဆိုတော့အတ္တညာတတ္တဖြစ်သွားတာပေါ့နော်နိုင်တဲ့ဝက်အထိအကုန်လုံးဘာမှမသိပဲနေတဲ့ဖြစ်ကို तू ရောက်ပြီအဲ့နိုင်တဲ့ဝက်ကနေရှစ်တက်လို့မရလို့ပြောလို့ပေါ့နော်เออไอ้ดิชิตะหลุยาละบ่มาบ่ติได้ผิดยောက်ตัวมาเปียละบ่มาบ่ติได้หลุอัตติญญะตัตตะหลุပြောอะเรหลุอัตติญญะตัตตะဆိုတာแม่ဘု து ဟောတတ်တော့ပါလေหลุဘု து ဘာမဟောတတ်တော့ရေแม่ဘာလောက်စားပါလေหลุသူတို့ရဲ့အဖေကစီဝါရေးလုပ်တယ်သူအဖေတည်သားပြီဆိုတော့စီဝါရေးလည်းမလုပ်တတ်တော့ဘူးဆိုတော့သူ့အမေကပတိစိတ်တာကိုသူကအမေကိုစောင်းလျှောက်တဲ့အနေနဲ့သူကလိုက်လိုက်ပြီးပတိစိတ်တာကိုလုံရဲကနေပြီးတော့သူပေါက်သွားသူ့အမေကမပေါက်ဘူးဟောအဲ့လိုဖြစ်သွားတာပေါ့ဗျာအဲ့လိုဆိုတဲ့အခါကျတော့အဘိညာဉ်ပေါက်တာဟာတွေကတော့ပေါက်ကြတာပဲဗျလူတွေပါလေပေါက်တော့လေဟောတာပဲဗျဟောတော့လေမှန်တာပဲဗျနော်ဒီအဘိညာဉ်သာမပြတ်တဲ့အဲသူ့ကိုအဲ့လိုလေးပဲပြောရတယ်အဲ့ဒါတိတ်မလုပ်တယ်လို့
တော်တော်လို့လှောက်ပါရင်လောက်ပဲလုံးလို့တခြားဒီလူစရာတန်းစရာလေးတွေဘာလေးတွေရှိတယ်ဆိုရင်လည်းပဲဒါကိုယ်တီလာတော့မပြတ်စေနဲ့ပေါ့လို့ဆိုတာမျိုးလေးတွေကျုပ်ကပြောလိုက်တယ်အခုထိတော့သူကြီးွားနေတာပါဗျာကားတွေကို20 30နဲ့တိုက်တီတားတွေနဲ့တခါသူနေနေတာပါပဲเนาะသူ့မိတော်တီလောက်ပါပြီခုစေတော့เนาะအဲသူ့ယောက်ျားလည်းပဲနှစ်ထိုးနယ်ဘက်ကလို့ပြောတယ်ကွဲသွားတာပါကွဲသွားဆိုသူကဟိုသိမသိကမရှိတော့ဘူးလေဘုရားရှင်မရှိတော့ဘူးဆိုတော့ကာမစိတ်ကမှမရှိတော့ဘူးဆိုတော့ပြောကြရလဲ꿰သွားရတာပေါ့သူသားလေးတယောက်ကိုထားခဲ့ပြောအဲ့လိုအမထိုးပြသွားရတာပေါ့တော့ကဲအဲ့လိုဖြစ်တာဗျာအဲ့တော့သူလူသားကတော့ဘယ်အလုပ်ဖြစ်ဖြစ်အဘိညာတော့ပေါက်ပါလေဒါဘိညာပေါက်တာဥပ္ပခာနေပြီးတော့ဥပ္ပခာကိုဒါဥသောဘုရားမေးတာเนาะဥပ္ပခာဆိုတာဟာတကယ်တော့အဲ့ဒီအလုတ်လုံရင်းလုံရင်းနဲ့အဲ့ဒီအလုတ်တန်းကိုတည်းတသားတည်းဖြစ်သွားပြီဆိုရင်ဒါဥက္ခာဖြစ်သွားတာပဲဟုတ်ပါတော့ခုဥသောဘုရင်တို့ဒါလုတ်ရှင်ရိုက်တယ်ဆိုတော့ဗျာနော်အဲ့ဒီလုတ်ရှင်ရိုက်တာအစတော့ကတော့နည်းနည်းစတဝါဒစတဝါဒလေးတွေဖြစ်မှာပေါ့လုံရင်းလုံရင်းကနေပြီးတော့နောက်ကျတဲ့အခါကျတော့အဲ့ဒါဖြစ်သွားပြီဆိုရင်နည်းနည်းမှကိုစတဝါဒမဖြစ်တော့ပဲနဲ့ဟောလုတ်သွားပြီပေါ့ဒါဥက္ခာပေါက်သွားတာလို့ပြောကြဆိုနော်အဲ့ဒီဥက္ခာပေါက်လို့အဲ့ဒီအလုတ်ပြောတာပဲဥပ္ပခာမပေါက်ခင်ဥပ္ပံပြစ်မစာမပေါက်ခင်အထီတော့ဘိညာမပေါက်ခင်အထီတော့အဲ့ဒီအလုတ်ထက်မှာမပြုတ်ကိုယ်လှုပ်ချင်တဲ့စိတ်နဲ့သာလှုပ်နေတာပေါ့ဗျာနော်အားကြပြီးတော့သာလှုပ်နေတာလို့ပါတော့မပြောဘူးအခုကျတော့ပျော်သွားပြီလို့သူပြောကြဆိုပေါ့နော်အဲအဲ့ဒါပါလဲလို့ဆိုရင်တော့ဥပ္ပခာပေါက်ရင်ဘိညာပေါက်တော့တာပဲပေါ့ကျွတ်တို့ဖျားလည်းပဲကျွတ်တို့ဖျားကတော့ဒီလောကုတ္တရာတရားကိုဘိညာပေါက်တာလောကုတ္တရာတရားကိုဖိညာလောကုတ္တရာဆရဏကိုသူကဖိညာပေါ့တော့ဆရဏဆိုတာလောကုတ္တရာကျင့်စဉ်ဆိုတာသူတည်တတ်တာသူသာခိုးတာတွေအဆရှိတဲ့ဒီကံတွေကိုသူကရှောင်တာတွေကဆရဏတွေပေါ့လားအဲ့ဒီဆရဏတွေကနေပြီးတော့သူဖိညာပေါ့လာတာဒီဆရဏတွေကဖိညာပေါ့တဲ့ခါကျဒီတတ်တာခိုးတာရှောင်တာသာမန်ရှောင်ရှောင်နေတာမဟုတ်ပဲရှောင်တာကိုပထမဇာနဲ့ရှောင်မယ်ဒုတိယဇာနဲ့ရှောင်မယ်တတိယဇာနဲ့ရှောင်မယ်ခါလည်းနှစ်သိမ့်ပြီးတော့ရှောင်မယ်ချမ်းသာပြီးတော့ရှောင်မယ်ဟုတ်လားဒုက္ခနဲ့ရှောင်ပဲသရုပ်ထဇာနဲ့ရှောင်ပဲနောက်ဥပ္ပခနဲ့ရှောင်ပြီလို့ဆိုရင်တော့သူဘိညာပေါက်တော့ပါဘောလားပြေသွားဆိုရင်ရောက်ပြီဆိုတော့လေအဲ့တော့အဲ့ဟာနဲ့သူလည်းဘိညာပေါက်သွားတာဗျအဲ့ဒီဘိညာပေါက်သွားတဲ့အခါကျတော့သူလည်းပဲအဲ့လိုပဲတခါလေပုဗ္ဗေနိဝတ္တနုဒတိဘိညာဟောလို့ဆိုဘာဘိညာပေါက်တာတုံးလို့မေးရင်သူရှောင်တဲ့ဟာတွေရဲ့လေပတ်ပုံတွေကိုအဲသူသက်တတာရှောင်တယ်သူသာခိုးတာရှောင်တယ်လိန်တဲ့ဆဲတာတွေကိုရှောင်တယ်လေသာဆဲတာတွေရှောင်တယ်လို့ဆိုတဲ့ဟာတွေကသရုဒ္ဓဆန်အထိရောက်ရှောင်လိုက်တဲ့အခါကျသူကတခါပြေဝသွားပြီပြေစပဆန်ရောက်ပြီပြေစပဆန်ရောက်ပြီးတဲ့အခါကျတော့ဒီဟာထဲမှာသူဆက်လုပ်ပြီဆိုရင်ဒါနဲ့ဆက်လင်းလို့တိစရာတွေဟုတ်သူများပြောတဲ့အတိုင်းကြားဘူးလို့သိတာမဟုတ်ဘူးသူများပြတဲ့အတိုင်းမြင်ဘူးလို့သိတာမဟုတ်ဘူးကိုတိုင်းကိုအတိအပြင်ပေါက်သွားတာလေအဲအတိအပြင်ပေါက်သွားတာဒါဆိုတော့သူအဘိညာဉ်လို့သူပြောရမှာပေါ့တော့အဲ့ဒီဘိညာဉ်ပေါက်သွားတာဘာအဲ့ဒီဘိညာဉ်ဘာဘိညာဉ်လဲဆိုတော့ပုဗ္ဗေနိဝတ္တနုဒတိဘိညာဉ်ပုဗ္ဗေနိဝတ္တနုဒတိဘိညာဉ်ဆိုတာဒီကံဖြစ်တာဟိုကောက်ကြောင်ဒီကိလေသာကြောင်ပေါ့ဗျာနော်အဲအဲ့လိုမျိုးလို့သိသွားပြီပေါ့ဟောဒီကိလေသာဟာဘာကြောင့်ဖြစ်တာလဲလို့ဆိုတဲ့အခါကျဩဒီကိလေသာဟာငါဝိဘက်ကရှိနေတော့ငါဝိဘက်ပေါ်မှာအာယုတစ်ခုကလာထည့်ရဲ့ဒီအာယုံကချစ်စရာအာယုံဆိုရင်ငါချစ်တော်တာဟုတ်ငါဒီမှာဒီဝိဘမရှိရဲ့ချစ်စရာအာယုံမှငါမသိပါဘူးဒီအာယုံကမုန်းစရာအာယုံဖြစ်နေဆိုရင်ငါဝိဘကမုန်းစရာဟုတ်ကိုကမုန်းဘူးမဒီအာယုံမုန်းစရာလို့သိတာလို့ဆိုရကြဩမုန်းစရာထလာတာလို့ချစ်စရာထလာတာလို့ဆိုရတယ်ကဒီဝိဘကနေပြီးတော့ထလာတာဟုတ်ဗျာနော်ဟောအဲ့လိုဆိုတဲ့အခါကျတော့အဲ့ဒါကိုလည်းသိလာတဲ့အခါကျဝိဘလည်းသိကိလေသာလည်းသိကံလည်းသိဒီသုံးခုလုံးကိုတည်တာဟုတ်ပဲသူကပုဗ္ဗေနိဝတ္တနုဒတိအဘိညာဉ်ပေါက်တယ်လို့ပြောရတာပေါ့ဗျာနော်အဲဒါပုဗ္ဗေနိဝတ္တနုဒတိအဘိညာဉ်ပေါက်ရနေကဲဒိဗ္ဗဆက်ခုကဘာဘိညာဉ်ပေါက်တာလို့ဟုတ်နော်ဒိဗ္ဗဆက်ခုကဘာဘိညာဉ်ပေါက်တာလဲဆိုတော့အဲ့ဒီရှေ့ကဖြစ်ခဲ့တဲ့ဖြစ်ရကိုမြင်တာဟာရင်တယ်လို့စိတ်ထဲကထင်ုံကလေးတွေမဟုတ်ပဲတဲ့အကောက်ပလောင်တွေပါကိုလျှောက်ထင်တာပေါ့နော်အကောက်ပလောင်တွေပါကိုလျှောက်ထင်တယ်ဆိုတာဟုတ်တယ်မကောင်းတာကိုလှုပ်တယ်မကောင်းတဲ့ကံလှုပ်လို့မကောင်းညှုပ်ဖြစ်တဲ့ဟာတွေပေါ့ဗျာနော်ဟောအဲ့ဒါတွေကလည်းဒိဗ္ဗဆက်ခုပေါ့နော်လည်းပြောမစင်တော့ဝိဘတ်တွေမှာကျွတ်ကအဲ30တပုံလို့ပါတော့ဗျာဟောခဲ့တယ်လို့ဆိုတာဒီပါလေးကြားဘူးထားတာပေါ့လား
30တပုံဆိုတာလေသူကဘာလို့တည်တာလဲဟောတော့ဟောဒီကံကဒီလိုအကျိုးဖြစ်စေတယ်ဘယ်ကံကဘယ်လိုအကျိုးဖြစ်စေတယ်တခြားကံကတခြားဘယ်လိုအကျိုးဖြစ်စေတယ်ဆိုတာမျိုးပေါ့ဗျာတည်တာပေါ့မြမအကျင့်ကိုကြည့်ပြီရုပ်တံကိုရုပ်ကိုကြည့်ပြီဆိုရင်မြမဖြစ်မှာမဟုတ်လားအဲပိရကန္နာကုရညာတွေကြည့်ပြီလို့ဆိုရင်တော့လည်းတေဝအကောင်နေဖြစ်မှာပေါ့တတ္တဝါတွေဖြစ်မှာမဟုတ်လားခိုးတာဆိုတာလိန်နာကောက်တာတွေလုတ်ပြီလို့ဆိုရင်လည်းပဲအပါရအကောင်မလုံးနေဖြစ်မှာမဟုတ်လားအဲ့လိုဖြစ်တဲ့ဟာတွေကိုသူကတိတဲ့ဟာကိုဒိဗ္ဗဆက်ခုလို့သူပြောတာပေါ့နော်ဟုတ်မငါမသိချိုးတယ်ဗျအေးအေးဟုတ်ပြီအဲအဲ့လိုမျိုးလို့တိတာတွေကိုဒါဒိဗ္ဗဆက်ခုလို့ပြောတာတော့ဘယ်ဒိဗ္ဗဘာဟုဒိဗ္ဗဆက်ခုလို့လို့မေးရဲ့ခုနပြောတဲ့သူကျင့်တဲ့အကျင့်ရဲ့အဖြစ်တွေကိုဒိဗ္ဗဆက်ခုဘာဟုပုဝေနိယတာနှုတ်တိရောငါလုတ်တဲ့လုတ်ရရဲ့အကြောင်းကဘယ်ဟာတွေဖြစ်တာလို့ဆိုတာပိုးဝေနတာဒုတ်တိပေါ့ဗျာနော်တခြားအကြောင်းတွေသိတာမဟုတ်ဘူးအဲ့ဝင်တော့ကျွတ်လို့ခရားသိတယ်ဆိုတော့ဒေဝဆက်ခုပါပိုးဝေနတာဒုတ်တိရပါဗျာနော်ဒေဝဆက်ခုဆိုတာလဲဟောတခြားအကြောင်းတွေသိတာတခြားအကျိုးတွေကိုသိတာမဟုတ်ဘူးပေါ့ဗျာနော်တစ်ပင်တွေအကြောင်းလေ့လာပြီးသူကတစ်တော့ပါတခုဖြစ်နေပြီဆိုလို့ရှိရင်ကတော့တစ်ပင်တွေနဲ့ဆက်လျင်းလို့အကုန်သိလာမှာမဟုတ်လားအဲတိရိစ္ဆာန်ပါတခုဖြစ်နေပြီလို့ဆိုရင်တိရိစ္ဆာန်နဲ့ဆက်လျင်းလို့အကုန်သိလာမှာမဟုတ်လားကလေးလာတော့သူလေးလာတဲ့ဟာကိုအတော်တက်တဲ့ဆက်ဆက်ကြီးကြီးပုံပုံကြီးတိသွားတဲ့ဖြစ်ရအကြောင်းတည်းအကျိုးတွေနဲ့ဖြစ်ရတယ်အကုန်လုံးခွဲပြီးတိတာတွေကတော့ဒိဗ္ဗဆက်ခုပေါ့နော်ဒါဘာကြောင့်ဖြစ်တာလို့ဆိုတာတိတာတွေကြတော့ဘုဝေနိဝတ္တနှုတ်တိပေါ့နော်အဲအဲ့လိုပါဗျအဲ့တော့အဲ့ဒီဥပ္ပခဘာဝနာကဥပ္ပခဘာဝနာဆိုတာဥပ္ပခဘာဝနာတည့်ရကြီးလုံးလိုက်လို့မရဘူးခုနကဒုက္ခဘာဝနာနေပြီးတော့ပေါ့နော်အဲဝိတဝိသရာပိတိဒုက္ခဧကဂရာပေါ့ဗျာဧကဂရာဆိုတာတမာတိကိုအဲ့ဒီတမာတိကဘာတမာတိရောဥပ္ပခတမာတိလားဒုက္ခတမာတိလားပေါ့နော်ဒုက္ခတမာတိဆိုရင်သရုတ်ထစာမရှိသေးတယ်ဥပ္ပခတမာတိဆိုပါပြေစွာစာကိုရောက်တယ်ပေါ့နော်အဲတမာတိဆိုတာကတော့တီသွားတာအဲ့ဒီအာယုံမမကိုအဲ့ဒီအာယုံကလွဲပြီးတော့စိတ်ကကိုမရောက်ဖဲနဲ့နေသွားတာကိုတီသွားတယ်ခေါ်တာပေါ့နော်အဲ့ဒါကိုတမာတိလို့ခေါ်တာပေါ့နော်အဲ့ဒီအာယုံကလွဲပြီးကြတာစိတ်ကိုမရောက်တာဆိုဒီအာယုံပေါ်မှာ तू ကဘယ်လိုလို့ဒုက္ခနဲ့တိနေလားဥပ္ပခနဲ့တိနေလားပေါ့ဥပ္ပခနဲ့တိနေပြီလို့ဆိုရင်တော့ तू ကတသားတည်းသူဖြစ်သွားပြီဒုက္ခနဲ့တိတာဆိုရင်တော့ तू ခံစားနေရပြီပေါ့ချမ်းသာတဲ့ခံစားနေရပြီပေါ့ပီတိနဲ့တိတာဆိုရင်တော့အဲ့ဒါလေးနဲ့တွေ့နေရတာကိုကတစ်သိမ့်ပြီးနေပြီပေါ့ဗျာနော်ဒါဒုက္ခနဲ့တိတာကတော့သရုတ်ထဆံအဲပီတိနဲ့တိတာကြတော့တတ္တယဆံဝိသရနဲ့တိတာကြတော့ဒုတိယဇံဝိတက်နဲ့တိတာကြတော့ပထမဇံလို့ဒီလိုပြောရမှာပေါ့နော်အဲ့တိစရာအာယုံပေါ့နော်အဲအဲ့ဒါကိုကျွတ်ရဇံလို့ပြောတာပါဒီဇံဟာလောကုတ္တရာသမားတွေမှပဲသို့မဟုတ်တရားထုတ်တဲ့သူတွေမှပဲတိကြတာလို့ပြောနေကြရှိတယ်ပေါ့ဗျာနော်မဟုတ်ဘူးတကယ်ကြတော့